နွန်ပါသူဆွဲရွာလေးတွေမှာညောင်မီကြီးထိတ်ကထောင်ထားတဲ့အလံလူပဲကြီးကိုကျင်းပနေပါလေ။ဒါလှုပ်လိုက်ပြီးဆိုရင်သူတို့ကိုဘမရှုံနေလူထားကြတဲ့ပြိုင်ပွဲဝင်တွေကအလူရက်ကိုညောင်မီဘော်ကိုပြေးတက်ကြတာပါ။ပြောင်းလိုက်တော့တွန်းညာကန်ကြဆွဲချနေကြလို့ပြန်ပြုတ်ကြလိုက်သူတွေကလည်းတဘုံဘုံပါပဲ။အဲ့ဒီမှာကျွမ်းချင်းနဲ့လစ်နဲ့လစ်နဲ့တက်သွားပြီးတော့အလံကိုဖြုတ်ယူကကိုလုံးမှာပတ်ချီပြီးတော့ဖြုတ်ကနေဖြုတ်ကနေပြန်ဆင်းလာခဲ့ပြီးမြေပြင်ပေါ်ကိုပြန်ရောက်လာခဲ့တဲ့သူကတော့နွန်ပါလူရွာထဲမှာမွေထိုင်းပြင်တာမှာအလုံးမဲ့တော်လှတဲ့အိုက်ထင်းပဲဖြစ်ပါတယ်။တဲမှာတော့အိုက်ထင်းရဲ့ဦးလေးဖြစ်သူစီကနေဒွန်းဆိုတဲ့သူကလက်ဖွဲ့ဆောင်လေးတစ်ခုကိုဘတ်နှစ်သိန်းနဲ့တောင်းဝယ်နေတာပါ။ထင်းရဲ့ဦးလေးကလည်းလုံးဝမရောက်နိုင်ဘူးဆိုတာကိုပြောပြီးတော့ညင်းလိုက်ပေမဲ့ဒွန်းကကျွန်တော်ဖုန်းနံပါတ်ယူထားပါညာနဲ့ပြောလိုက်ပြီးတော့ရောင်းကြီးသိန်းပေါ်လိုက်လဲချိန်ပြေးသာဆက်လိုက်ပါလို့ပြောခဲ့ပေမဲ့ထင်းရဲ့ဦးလေးကလုံးဝကိုညင်းလိုက်တာပါ။ဒွန်းကလည်းစိတ်ပြက်လက်ပြက်နဲ့သူနေတဲ့ဘန်ကောက်မြို့ပေါ်ကိုပြန်သွားခဲ့ပါတယ်။တညမှာတော့ထင်းအောင်မွေထိုင်းလေးကျင်နေပါလေအရာကိုရွာတဲ့ကရသမာဦးလေးကြီးကသူ့ကိုအဖော်လှုပ်ပေးပြီးတော့စောင့်ကြည့်နေတာပါအဲဒီချိန်မှာထင်းရဲ့ဆရာចောင်းနိုင်ဖုန်းကြီးကရောက်လာပြီးတော့အဲဒီရှေးရိုးဟာတိုင်းပြည်ညောင်မလို့အဖဲနဲ့ဘက်တော့မှမထုတ်သုံးမိစေနဲ့လို့စုံမနေပါလေဖုန်းကြီးကပြန်သွားတော့ရသမာဦးလေးကြီးကထင်းရဲ့ဆရာဖြစ်သူဖုန်းကြီးចောင်းကိုပြောပါလေသူအရင်တော့ကအဲဒီအလွန်နဲ့နဲ့တဲ့မွေထိုင်းတိုင်းပြည်ညောင်ကိုအောက်လန်းဆရာကြီးတယောက်စီကနေပညာကုံတင်ယူခဲ့ပြီးတော့ကျိုးဝိုင်းမော်တက်ထိုးလို့သူ့ရဲ့ပြိုင်ဘက်ကတီးသွားခဲ့ရတယ်အဲ့ဒီချိန်ကစပြီးတော့သူစိတ်သူမတန့်တော့ပဲရာသက်ပံဖုံကြီးဝေးလိုက်ဖို့ဆုံးဖြတ်ခဲ့တာဆိုပြီးတော့ထင်းကိုရှင်းပြနေခဲ့ပါလေအရသမားဦးလေးကြီးကထင်းစီကနေပြန်လာပြီးတော့သူတို့ရွာရဲ့ထင်းကြားဖြစ်တဲ့အသက်တမျှအထွတ်မြတ်ထားပြီးတော့ကိုးကွယ်ကြတဲ့ဖရားဆောင်လေးကိုဝင်လာတော့သူတို့ဖရားရဲ့ခေါင်းကိုဖြတ်နေတာတွေ့လို့အော်မယ်လို့နေတော့ဒွန်းဆိုတဲ့ကောင်ကသူ့ကိုဒုတ်နဲ့ရိုက်ချလိုက်လို့တတိလက်သွားပါလေမနက်မိုးလင်းကမှပဲရွာထဲကလူတွေတော်များများရောက်လာကြပြီးဖရားခေါင်းကိုဖြတ်ပြီးတော့ခိုးခံလိုက်ရတာကိုသိသွားကြပါတော့လေအရသမားဦးလေးကြီးကလည်းသူတို့ကနှိုးလိုက်မှသတိရလာတာပါအဲ့တော့လေသူတို့အလွန်ယုံကြည်ကိုးကွယ်အထွတ်မြတ်ထားကြတဲ့ဖရာခေါင်းပြတ်သွားတဲ့တို့ကငိုကြွေးနေကြပါတော့တယ်ဒွန်ခိုးသွားတယ်ဆိုတော့သူတို့တွေသိပါတယ်သူတို့ရွာဟာလည်းဒီလိုနဲ့ကတ်ဆိုင်လာတော့မှတေးချနေပါပြီအဲ့ဒီမှာចောင်းနိုင်ဖုန်းကြီးကဖရာခေါင်းကိုပြန်ယူဖို့အတွက်ဘသူသွားမလဲလို့ရွေးချယ်နေတော့မှထင်းကသူသွားမယ်လို့ပြောလိုက်ပါတယ်အဲ့ဒါနဲ့ចောင်းနိုင်ဖုန်းကြီးကလည်းသဘောတူပြီးတော့အရေးပေါ်အခြေအနေကြရင်အသုံးပြုဖို့အဆောင်အင်းနဲ့စေတော်ကိုပေးလိုက်ပါတယ်သူသွားမယ်မနဲ့မှာရွာသူရွာသားတွေဟာသူတို့မှာရှိစုမဲစုငွေကြေးလေးတွေနဲ့ရွှေလိုရွှေစားလေးတွေကိုလမ်းစိတ်နေနဲ့ထုတ်ပေးကုန်ကြတော့တာပါပဲဒီလိုနဲ့အိုက်ထင်းကဒုံးကိုရှာဖို့ဘန်ကောက်မြို့ပေါ်ကိုတက်လာခဲ့ပါတော့လေဘန်ကောက်မြို့ရဲ့တနေရာမှာတော့ပတ်ဆံလောင်းစားနဲ့ဆိုင်ကယ်ပြိုင်ပွဲကျင်းပါလေပါလေမန်လဲဆွဲတယောက်ကနိုင်ရသွားလို့တာဝန်ရှိသူစီကိုပတ်ဆံသွားတောင်းတော့သူ့အကျွေးနဲ့နှိမ်လိုက်ပြီဆိုပြီးတပြားမှရမလာခဲ့ပါဘူးသူလဲသူပြိုင်တဲ့မွေဆွဲကောင်မလေးဟာပွဲပြီးသွားလို့ပြန်လာခဲ့ပြီးတော့သူတို့အိမ်ကိုရောက်တော့ဆိုင်ကယ်တွေရက်ကမန်လဲကမွေစီကနေပန်းနေအောင်ပေးလို့တောင်းနေပါလေ။မွေရလည်းမပေးပါဘူး။တို့တို့နေအောင်စလုံးကတော့လမ်းမပေါ်ကဖြန်လေးတွေပါ။အဲ့ဒီချိန်ထင်းကလိမ့်စာစားဝဲကိုကြည့်ပြီးတော့တို့စီကိုရောက်လာခဲ့ပါလေ။အာနဲ့မန်လေးကိုသွားပြီးတော့နှုတ်ဆက်တော့ဟိုကအတိတ်မိသူရွှေပြောက်သူလုံနေတာပါ။မန်လေးကထင်းရဲ့အကိုဝင်းဝဲဖြစ်ပြီးတော့သူကလည်းနွန်ပါသူရွာသားပါပဲ။အခုတော့မျိုးကြီးသားလုံနေပြီးတော့ဘဝမိတ်နေပါလေ။ထင်းကလည်းထင်းကိုလိုက်ပြီးတော့ခေါ်နေတာပါ။အဲ့ဒီမှာမွေကလည်းထင်းကိုရွာသားဆိုပြီးတော့ထင်းသေးစကားတွေနဲ့နှိမ်ပြောနေပါလေ။မွေစွာကတော့မန်လေးရဲ့ညမလို့လည်းပြောလို့ရပါလေ။တကယ်တော့သူရဲ့ခဲမပေါ့မန်လဲမိမကိုတော့ဒုံးကခေါ်သွားပြီးဘိန်းတွေကြွေးကပေါင်းသိနေထိုင်နေတာပါလူစိုးလောကဆိုရတယ်တကယ်ကိုရှုပ်ထွေးပွေလီလာပါလေဆိုမွေကလည်းပြန်တော့မှဖြစ်လို့မန်လဲကိုပတ်စံနေရာပေးခဲ့လိုက်ပါလေထင်းနဲ့မန်လဲကစကားများပြီးတော့ကြံခဲ့ကမန်လဲကထင်းကိုတွန်းလိုက်တော့သူ့လူကြီးကပြုတ်ကျသွားပြီးတော့ပတ်စံနေထွက်ကြလာတာကိုတွေ့လိုက်တော့မှမန်လဲကသူ့အိမ်ထဲကိုခေါ်သွားခဲ့ပါတော့လေအထက်ရောက်တော့မန်လဲကိုပြောပြလိုက်ပြီးသူဖေကမန်လဲစီရင်သွားဖို့မှားလိုက်ပြီးတော့ဖះကောင်းကိုလည်းအတူတူရှာကြဖို့ရွာကိုလည်းအတူတူပြန်လာခဲ့ဖို့ဆိုပြီးတော့ပြောပြလိုက်ပါလေမန်လဲကတော့အဲ့ဒါကိုစိတ်ဝင်စားပါဘူးအဲ့ဒီမှာမန်လဲကထင်းကိုရေလေးပါလေးချိုးလိုက်ပါလားဆိုလို့ရေသွားချိုးမလို့နောက်ခန်းထဲဝင်သွားတော့မန်လဲကသူ့လွယ်ရီထက်ကပတ်စံနေအကုန်ယူသွားပါတော့လေထင်းကဖုန်းဆက်တန်ကြားလိုက်လို့အရှိပြန်ထွက်လာပြီးသူ့လွယ်ရီထက်ကိုကြည့်လိုက်တော့ပတ်စံတပြားမှမရှိတော့ပါဘူးအဲ့ဒါနဲ့ထင်းကလည်းမန်လဲနောက်ကိုအမြန်လိုက်ပါတော့လေအဲ့ဒီလိုလိုင်းနဲ့ဂျေးစားလက်ဝေးထိုးတဲ့နေရာကိုရောက်သွားခဲ့ပါလေမန်လေးကထင်းရဲ့ပတ်စံတွေကိုအဲ့ဒီထဲမှာလောင်းကြီးလာထည့်လောင်းနေတာပါပြီးတော့မွေနဲ့တူရက်ကြည့်နေပါလေအဲ့ဒီမှာအလွန်တန်ပါတယ်ဆိုရင်နိုင်ငံသားတစ်ယောက်ကအနိုင်ယူနေတာပါဒါတွေကိုထင်းကတော့စိတ်ဝင်စားပါဘူးလက်ဝေးဝိုင်းရဲ့တစ်ဖက်မှာကလောင်းကြီးထည့်တဲ့နေရာရှိပါတယ်ထင်းကဝိုင်းထဲကနေဖြတ်သွားပြီးတော့သူ့ပတ်စံကိုယူမလို့သွားလို့တော့နိုင်ငံသားကြီးကို5ဖို့ဝင်လာတယ်ဆိုပြီးတော့ထင်းနဲ့အဲ့ဒီနိုင်ငံသားတို့ရဲ့ပွဲကိုစလိုက်ပါတော့လေအားလုံးကသတ်မှတ်ထားကြတဲ့အလွန်ကြမ်းပါတယ်ဆိုရင်နိုင်ငံသားကြီးကိုထင်းကတစ်ချက်တည်းပွဲသိမ်းပြလိုက်တော့အပီးမှောက်သွားခဲ့ပါလေအလုံးလေးအံအုံးမေသက်စွာနဲ့ညင်ကြသွားပါတော့လေမန်လဲနဲ့မွေကတော့အလုံးကိုအံအုံးသွားခဲ့တာပါအဲ့ဒီပွဲစဉ်တွေကို VIP တန်းကနေကြည့်နေတယ်လူ၂ယောက်ရှိပါတယ်တယောက်ကတော့သူတို့ရဲ့ထိုင်းလူမျိုးဘက်ကိုလောင်းကြီးထည့်ပြီးတော့နောက်တယောက်ကတော့နိုင်ငံသားသားတွေဘက်ကနေပင်တိုင်းလောင်းကြီးထည့်နေတဲ့ဂျေးစာတထေးကြီးတွေပါအဲ့ဒီလူကတော့ယောဂါမျိုးရှိပြီးလေဘေးမှာအပေါက်ဖောက်ထားပြီးတော့စကားပြောရင်လည်းဆက်နှက်ထောက်ပြီးတော့ပြောရပါတယ်
သူကလူစိုးလူမိုက်မောင်ကိုသမားအကြီးစားတယောက်ပါ။အဲညမှာနိုင်ရသူကနှုံးပါသူရွာသားလေးထင်းဆိုပြီးတော့ဇူချင်းငွေလေးလာပေးပေမဲ့သူကအရာတွေကိုမယူပဲမန်လေးလောင်းကြီးထဲခဲ့တဲ့သူ့ရဲ့ပတ်စံထုပ်လေးကိုပဲပြန်တောင်းယူပြီးတော့ထွက်လာခဲ့ပါလေ။မန်လေးကသူ့နောက်ကနေလိုက်လာပြီးတော့ထင်းကိုနောက်တကထိုးပေးဖို့တော့လိုက်တောင်းဆိုနေတာပါ။ထင်းကလည်းဒါပတ်စံလိုချင်လို့ထိုးတာမဟုတ်ကြောင်းရွာသားတွေရှိသူမဲ့စုလေးနဲ့ပေးလိုက်တဲ့ပတ်စံကိုပြန်လိုချင်လို့လှုပ်တာလို့ပြောလိုက်ပါလေ။ဖះခေါင်းကိုပြန်ယူပေးဖို့ကူညီမယ်ဆိုပြီးတော့ထင်းကိုမလုံးပေးကမန်လေးကမြူဆွဲပါသေးတယ်။ထင်းကတော့တကယ်မှတ်ပြီးတော့ရေးတူလုံနေတော့မန်လေးကပတ်စံချီးပါလို့ပြောလို့ထင်းကလည်းနောက်တစ်ခါတော့အပါမခံတော့ပဲသူလည်းလှဲ့ထွက်လာခဲ့လိုက်ပါတော့တယ်။ထင်းကလည်းရှောက်သွားနေဖះဝင်ဖူးနေပါလေ။မန်လေးကပတ်စံမရှိလို့စိတ်ညစ်ညစ်နဲ့သူ့အိမ်ကနေလမ်းပေါ်ကိုငေးကြည့်နေတော့စာရွက်တစ်ရက်ကလေထဲလွင့်ပြီးတော့သူ့ခြေထောက်ကိုလာတိုက်ပါလေ။သူကလည်းအဲ့ဒီစာရွက်ကိုကောက်ကြည့်လိုက်တော့သူ့အဖေကထင်းနဲ့တူထည့်ပေးလိုက်တဲ့စာဖြစ်နေပါလေ။စာထဲမှာကတော့လုပ်ငန်းစည်းဝိုင်းကလည်းအဆင်မပြေလို့ငါမင်းကိုမကူညီနိုင်ဘူး။ရွာမှာလည်းမိုးခေါင်နေပြီ။ဖရားဦးကောင်းတွန်းကခိုးသွားပြီးကြတဲ့ကပို့ဆိုးလာတယ်။ထင်းကိုမင်းကူညီပြီးတော့ဖရားဦးကောင်းတော့ပြန်ယူလာတာငါမြင်ချင်းနေ။ဒါမှငါတို့ကံကြမ္မာကပြောင်းလဲလာမှာဆိုပြီးတော့ရေးထားခဲ့တာပါ။မန်လေးကတော့ဟာဘာဒီမန်လေးမသိဘူးကွာဆိုပြီးတော့စာရွက်ကိုလုံးချေကလွတ်ပြလိုက်ပါလေ။ရွာမှာလည်းမိုးကောင်းရေရှားတဲ့ဒဏ်ကိုလူးလဲခံနေကြပါလေ။ထင်းကလည်းမန်လေးစီကနေထွက်လာပြီးတော့တွန်းရဲ့လိမ့်စာနဲ့ရေးထားတဲ့စာရွက်ကလေးကိုကင်ကတယောက်ထဲမရောမလဲနဲ့လိုက်ရှာနေပါလေ။မန်လေးကဖဲဝိုင်းနေရှိတဲ့နေရာကိုရောက်သွားပြီးတော့အကြံဖန်ထုဖို့ဇလန်းစပါလေ။သူကတော့စဖို့မလိုပါဘူး။အဲဒီကဒိုင်တယောက်ကမန်လေးကိုမင်းဘယ်ပြောင်းနေရလဲငါ့ကိုလာကူပေးစမ်းပါပြောလို့ဖဲဝင်ကင်ပေးနေရပါလေ။မန်လေးကဖဲကင်တော့တော်တော်လေးကိုကျွမ်းတာပါ။အဲဒါနဲ့သူကအဲ့ဒိုင်ကိုလှုပ်ကင်ပေးနေတဲ့မွေကရောက်လာပြီးတော့သူမလေးဝင်ဆော့မယ်ဆိုတော့ဒိုင်ကမင်းကပတ်စံရှိလို့လားဆိုပြီးမေးလိုက်တော့သူမကလည်း3000ပါတယ်လို့ပြောလိုက်ပါလေ။အဲဒီမှာမန်လေးကဆော့သေးလေသူပတ်စံကိုမောင်းထုတ်ပလိုက်မယ်လို့ဝင်ပြောလိုက်တာပါ။အဲဒါနဲ့ဒိုင်ကလည်းဘာမှမပြောတော့ပါဘူး။ဒုနဲ့ပွဲတိုင်းလိုလိုမွေကပဲနိုင်နေလို့ဒိုင်းကအမြဲတမ်းရောပေးနေရပါလေ။အဲ့ဒါနဲ့ဒိုင်းကမတင်ကြတော့လို့သူမကိုရှာမယ်ဆိုတော့မန်လေးကလည်းသူလှုပ်လိုက်မယ်ဆိုပြီးတော့ဖဲခိုးထားလားမသိဘူးဆိုပြီးဟန်ဆောင်ပန်းဆောင်ရှာပြလိုက်ပါလေ။သူမဖွက်ထားတဲ့ဖဲတွေကပြုတ်ကြတော့မန်လေးက6ရောင်းနဲ့နင်းကာထားလိုက်ပြီးတော်မေးမကစားနဲ့တော့သွားတော့ဆိုပြီးတော့သူမကိုမောင်းထုတ်ပစ်လိုက်ပါလေ။အပြင်ရောက်တော့2ယောက်သားလက်ဝါးချင်းရိုက်ထားတာဖြစ်တဲ့အတွက်မန်လေးနဲ့ဝေစုတူတူခွဲကြပါလေ။မန်လေးကသူမကိုကျောင်းစီ3000ပဲပေးပြီးတော့ကျန်တာကုန်ယူသွားလို့မွေကပြောဆိုနေတော့မှမန်လေးအကျွေးရှင်တွေရောက်လာပါတော့တယ်အဲ့ဒါနဲ့ရှိသမျှပတ်စံအကုန်လုံးကိုအကျွေးရှင်ကိုပေးလိုက်ရပါတော့တယ်ကျွေးရှင်ကလည်းဒီပတ်စံလောင်းနဲ့ဘာလို့လို့ရမှာလဲဆိုတော့ဝိုင်းချုပ်ကထိုးနှက်ကန်ကြောက်နေပါတော့တယ်အဲ့ဒီအောင်ကိုထင်းကရောက်လာပြီးတော့တွေ့ပေမဲ့သူကဘာမှကူးမဆိုင်ပဲနဲ့ဆက်သွားခဲ့တာပါဒါမဲ့မွေကိုလည်းဝိုင်းပြီးတော့နိုင်ချင်းကြတဲ့အတွက်မိန်းကလေးတယောက်ကိုလုံနေတာကြောင့်ကြည့်မနေနိုင်တော့ဝင်းတွေ့ပါတော့တယ်သူတို့ခံလိုက်တဲ့အတွက်ထွက်ပြေးသွားပါတယ်မန်လေးကလည်းထင်းကိုလက်ဝေးတစ်ခါလုံးထပ်ထိုးပေးဖို့အတင်းကိုတောင်းဆိုနေတာပါအဲ့လိုတောင်းဆိုရင်လည်းဖះကောင်းကိုလည်းအတူတူရှာပေးမယ်လို့ပြောနေပါလေဖះကောင်းတကယ်ရှာချင်းသူ့ကိုလက်ဝေးတပွဲလောက်တော့တတ်ထိုးပေးပါလို့ပူဇော်နေပေမဲ့ထင်းကတော့လက်မခံခဲ့ပါဘူးမန်လေးကလည်းဖះကောင်းမရရင်တော့ကြွားဒုက္ခရောက်နေမယ်အခုမင်းငါပြောတော့လက်မခံတော့ဖះကောင်းတော့ကြောက်တုံးကြီးတုံးတုံးမေ့ထင်းနေရလားလို့ဆိုလိုက်တော့ထင်းကဒေါသထွက်သွားပြီးမန်လေးကိုတလုံးကျွေးလိုက်ပါလေမန်လေးကလည်းထင်းရဲ့လက်သီးစာကြောင့်လမ်းဘေးကိုလွင့်ပြီးတော့ပြစ်လဲသွားတာပါမန်လေးကလည်းဒီမှာတွေ့တဲ့သစ်သားဒုတ်တစ်ဆောင်ကိုကောက်ကင်ပြီးထင်းကိုရိုက်မယ်လို့တော့မွေကနင်တို့ညီကိုဝမ်းဝဲတွေမဟုတ်ကြဘူးလားတော်ကြပါတော့လို့ပြောနေပါလေခဏနေတော့စောပိုင်းကထွက်ပြေးသွားတဲ့လူမိုက်တွေဟာလူအင်အားတွေအုပ်စုလိုက်ပြီးခေါ်ပြီးတော့ရောက်လာပါတော့တယ်အဲ့ဒီမှာမန်လဲလို့လှုပ်ကြံပြီးတော့ဖဲခိုးရိုက်ခဲ့တဲ့ဝိုင်းကဒိုင်ကလည်းပါလာခဲ့တာပါအဲ့ဒါကိုတွေ့တော့မန်လဲနဲ့မွေတို့ကအရင်ဆုံးထွက်ပြေးပါတော့တယ်ပြီးတော့ထင်းကလည်းချိန်ဝင်ခံပြီးတော့စောမလီကျင်းလို့နောက်ကနေလိုက်ပြေးပါတယ်ဒါပေမဲ့သူတို့ကတယောက်တလန်းစီပြေးနေကြလို့လိုက်တဲ့သူတွေလည်းလူခွဲပြီးတော့လိုက်ကြပါတယ်တနေ့ရောက်မှနောက်ကမှီလာတော့ထင်းကလည်းလက်စွမ်းပြတော့တာပေါ့မန်လေးကိုလိုက်ကြတဲ့သူတွေကိုလည်းမန်လေးကဟင်းခံမုံတွေရောင်းတဲ့ဆိုင်ကငြုပ်သီးမုံတွေနဲ့ပတ်ပြီးတော့သူ့ကိုလာတိုက်ခတ်ကြတဲ့သူတွေကိုလည်းအဲ့ဒီငြုပ်သီးမုံတွေနဲ့မျက်နှာကိုပုတ်ပေးလိုက်ပါလေ။အဲလိုနဲ့သူ့နောက်ကိုမလိုက်နိုင်တော့ပါဘူး။ထင်းကလည်းတိုင်းခိုင်နဲ့ပြေးလွှားနေပုံစံကဒီဝမ်ဘကရဲ့အကောင်းဆုံးပြကွက်တွေတရားတစ်ခုလို့ပြောရမယ်။ကောင်းတဲ့ကစောဝင်သွားတာတွေမှန်ကြားတွေကဂျုံတို့ထွက်တာတွေတန်ကျိုးခွေတွေကစုတ်ကနေထွက်သွားတဲ့အကွက်တွေဒီလိုမျိုးဘရော့ကြီးကြီးမယိုးနိုင်လောက်တဲ့အကွက်တွေကိုဒီအခန်းမှာထင်းကလှုပ်ပြခဲ့တာပါ။အဲလိုနဲ့ပြေးလွှားနေမန်လေးနဲ့ပြန်ကြုံတော့မန်လေးပြေးတဲ့ဘက်ကိုလိုက်ပြေးနေအုံတိုင်းမြင့်ကြီးနဲ့တွေ့တော့ထင်းကအသာလေးပဲဖတ်ဖတ်ဆိုခုံတက်သွားခဲ့ပါလေမန်လေးကမခုံနိုင်တော့အောက်မှာတန်းလိုင်းကျန်နေပါလေအဲ့ဒါနဲ့သူ့ကိုဆွဲတင်မအောင်လို့អော်ပြီးမဲ့ထင်းက၎င်းလူမကူညီနိုင်ဘူးဆိုပြီးတော့ထားသွားတော့ဒွန်းစီတဲ့ညောင်လိုက်ဖို့မယ်အဲ့လက်ထကြက်စားတဲ့ညောင်ငါသိတယ်လို့ဆိုလိုက်တော့ထင်းကပြန်လှည့်ပြီးတော့ဆွဲတင်ပေးလိုက်ပါလေအနောက်ကလိုက်တဲ့កောင်တွေကတော့အဲ့အုံတိုင်းကိုမတက်နိုင်ကြတော့ဒုတ်တွေနဲ့ပြစ်ပေါက်ရင်းနေပဲခုံဆွာကျန်နေခဲ့ကြတော့တာပါဒုံနဲ့မန်လေးကဒွန်းစီတဲ့နေရာဆိုပြီးတော့ဂျေးစာထိုးတက်ကြတဲ့နေရာစီကိုပြန်ခေါ်သွားပါလေသူကဒီမှာပစ္စည်းတွေလာပြီးတော့ရောင်းတက်တယ်လို့ဆိုလိုက်ပါလေ VIP တန်းကနေကြည့်ပြီးတော့လောင်းစာလုံးနေမောင်ကိုခေါင်းဆောင်ကြီးတပည့်ကထင်းကိုတွေ့သွားပြီးတော့သူ့ဆရာကိုကတ်ထိုးလေးပြောနေပါလေ
ဝိုင်းထဲမှာတော့ပွဲတိုင်းနိုင်နေလို့ရှင်းပြရင်သူမရှိသေးတဲ့ဘလာကောင်းကောင်းလူကောင်းခက်ကြီးကြီးနဲ့နိုင်ငံသားသားဘေးဘေးဆိုတဲ့တယောက်ကဟန်ရေးပြနေကြပါလေဒိုင်လုံးသူကလည်းထင်းကိုတွေ့သွားတော့သူ့နာမည်ကိုအော်ပြီးတော့ဝိုင်းထဲဝင်ဖို့တော့စိန်ခေါ်နေပါလေထင်းကတော့ဒါအောင်စိတ်ဝင်စားပါဦးဒုံကိုပဲသူကလိုက်ရှာနေတာပါဘေဘဲကလည်းထင်းကိုစိန်ခေါ်လို့မရတဲ့အတွက်အရိကနဲ့ရက်လိုက်ထည့်ပေးနေတဲ့ကောင်မလေးကိုခေါ်ပြီးတော့အနိုင်ကျင့်နေတော့ဒိုင်လူမျိုးပိမ့်ပိမ့်သေးသေးလေးတယောက်ကစိတ်တိုးပြီးမနေနိုင်တာကြောင့်ထွက်လာပြီးထိုးကြတော့ပိမ့်သေးသေးလူကောင်လေးလည်းလဲကျသွားပြီးဘေဘဲကသူ့ကိုနလန်မထူနိုင်အောင်ထိုးကျိတ်နေပါတော့တယ်အဲ့ဒါကိုမန်လဲနဲ့မွေကထင်းကိုဝင်ထိုးဖို့ပြောပါတယ်မထိုးရင်သူသေသွားလိမ့်မယ်လို့တင်းကိုတိုက်တွန်းနေကြတာပါအဲ့လိုနဲ့ထင်းကဝိုင်းထဲကိုပြန်ရောက်ခဲ့ရပြန်ပါတယ်ထင်းကဝိုင်းထဲရောက်လာတော့ VIP ဒန်းကတထေးတစ်ယောက်ကလည်းထိုင်းဘက်ကတထေးကထင်းဘက်ကနေပတ်သုံးသန်းလောင်းလိုက်ပါတယ်ထင်းကဝိုင်းထဲဝင်လာတော့ဘေဘဲကဗာမွေထိုင်းတိုင်းပညာလဲ fuck မွေထိုင်းလားဆိုပြီးတော့လက်ကလေးထောင်ပြကပြောပြီးသူ့ပညာကိုစော်ကားလာတာကြောင့်ချက်ချင်းပဲထင်းကလည်းဖနှောင်းစာဝင်တွေးလိုက်တော့ဘေဘဲလည်းပြက်လဲသွားပါတော့လေပြန်ထလာပြီးတော့ထင်းကိုပြန်ရှင်ပြိုင်ပေမဲ့လုံးဝမရပါဘူးအဲဒီမှာထင်းရဲ့မဟာဒူးတစ်ချက်ထပ်တွေးလိုက်တော့ပြန်ပြီးတော့မှောက်သွားပြန်ပါလေမဖြုံသေးဘူးဆိုတဲ့သဘောနဲ့ပြန်ထလာပြီးရှင်နေတာကြောင့်ထင်းကလည်းတဒေါင်ကွက်တွေသုံးလေးကလောက်တွေးလိုက်တော့မှပဲဘေဘဲကလောကကြီးနဲ့အဆက်အသွယ်ပြတ်သွားပါတော့လေထင်းကလည်းပွဲပြီးပြီဆိုတော့ဝိုင်းပြထွက်ဖို့လုံနေတော့နိုင်ငံသားသားဘက်ကလူတွေကလမ်းပိတ်ထားကြလို့ဖယ်ပြီးတော့ထွက်မယ်လို့တော့ထင်းရဲ့ရင်ဝါကိုစောင့်ကန်ခံလိုက်ရပါလေပြီးတော့ထင်းကိုကန်တဲ့တရုတ်ကောင်တစ်ကောင်ထွက်လာပါတော့ဒီအဲ့ဒီတရုတ်ကောင်တော့မျက်စိနောက်လောက်ရှုပ်ဆက်ခတ်ပြီးတော့မြောက်ကွက်တွေပါပြနေတာပါထင်းကလည်းပြန်ထပြီးတော့မဖိုက်ချင်တော့ကြောင်ဝိုင်းပြထွက်မယ်ပြန်လို့တော့သူ့ကိုတနက်နဲ့ချိန်ပြီးတော့ဝိုင်းထဲကိုပြန်ဝင်ခိုင်းလိုက်ပါလေအဲ့ဒါနဲ့ထင်းလည်းမထိုးချင်မဲနဲ့ဝင်ထိုးရပါတော့ဒီအရေကောင်နဲ့ fight တဲ့အခါမှာလဲသူ့ရဲ့အကွက်တွေကိုတံပြန် fight သွားတဲ့ထင်းရဲ့အကောင်းဆုံး fighting scene တစ်ခုကိုလည်းမြင်တွေ့ရပြန်တာပါနောက်ဆုံးမှာအဲ့တရုတ်ကောင်နဲ့ထင်းကိုလုံးဝပြန်မလှန်နိုင်မဲ့တောင်းပန်ယူရတဲ့အထိဖြစ်သွားပါလေထင်းကလည်းလှုပ်ပေးလိုက်ပြီးတော့ပြန်လှည့်လာတော့တရုတ်ကောင်ထလာပြီးတော့ထင်းရဲ့နောက်ကနေလှုပ်မဲ့ကြံတော့ထင်းရဲ့တပတ်လည်းမဟာဒူးနဲ့တွေ့သွားပြီးတော့ကောင်းကောင်းမနေချင်တဲ့တရုတ်ကောင်ကဇက်သိမ်းသွားခဲ့ပြန်ပါလေအဲ့ဒီတယောက်ပြီးသွားတော့လဲတော်တော်လေးကိုနာမည်ကြီးတဲ့ bear တွေကဝိုင်းထဲကိုဝင်လာတော့ဒိုင်ကတော့မှမျက်စိပြန်မျက်နှာပြန်နေသူ့နာမည်ကိုအော်လိုက်ရတာပါနာမည်ကတော့ Matt Dor ဆိုလားခေါ်ပါလေဒီကောင်လည်းဝိုင်းထဲမှာချလို့မနိုင်တော့ဝိုင်းပြင်းဆွဲခေါ်သွားပြီးတွေးသမျှပစ္စည်းတွေနဲ့အကုန်ကျုံရိုက်တော့တာပါထင်းကလည်းကိုခံအလုံးကောင်းပြီးတော့တော်တော်လေးကိုမာတော့ပါတွေးသမျှပစ္စည်းနဲ့ရိုက်ခံတော့မဖြုံပါဘူးမတ်တော်ဆွဲကောင်မွေးကိုတစားကန်လှုပ်ပြီးတော့အပေါ်တက်ခေါ်သွားခဲ့ပါလေအပေါ်တက်ရောက်တော့မှမွေးကိုတွန်းလှုပ်လိုက်ပြီးတော့ထင်းကိုစက်တိုက်နဲ့ VIP ခန်းထဲထိရောက်သွားကြပါတော့လေဆက်နေစကားပြောနေရသူတို့ရဲ့ခေါင်းဆောင်ကမတ်တော်ကိုတမြောင်တလက်ကမ်းပေးလိုက်ပြီးရှင်းပြလိုက်လို့ပြောပေမဲ့ထင်းရဲ့လက်ချက်နဲ့ပဲအပေါ်တက်မှန်ကနေအောက်ပြုတ်ကျသွားခဲ့ရပါလေထင်းကလည်းနောက်ကနေလိုက်ခုံချခဲ့ပြီးနောက်ဆုံးမှာတော့မတ်ဒေါ်ဆွဲကောင်လုံးဇန်ငင်နဲ့မျက်လုံးတော့မဖွင့်နိုင်ရှာတော့ပါဘူးအဲဒီမှာနောက်ထပ်လူမဲတယောက်ထွက်လာတော့ထင်းလည်းနောက်ထပ်ပြိုင်ဘက်တယောက်လာပြန်ပြီလို့ထင်လိုက်ပေမဲ့တကယ်တမ်းကျတော့အကျွေးစည်းကိုမိုးပေါ်ကိုမြှောက်ကာထင်းကိုချီးကျူးပြီးတော့လက်မထောင်ပြလိုက်ပါလေအဲဒီမှာကြည်နေကြတဲ့နိုင်ငံသားတွေအားလုံးကလည်းအကျွေးစည်းတွေမိုးပေါ်ကိုပြစ်ကျဲပြီးတော့ချီးကျူးဒေါ်မနာပြုတ်ကငွေမိုးရွာပေးလိုက်တာပါမန်လေးကတော့မွေးကိုခေါ်ပြီးတော့ပတ်စံလေးလိုက်ကောက်ပါတော့တယ်အဲဒီမှာဒုံယောက်လာတော့တွေးလိုက်လို့လိုက်ကြပါလေရဲတွေကလည်းရောက်လာတော့အကုန်ပြေးကြလူလူလေးဆုတ်ဆက်ခတ်ကုန်တော့တာပါဒိုင်ကတော့ပြူးစေးလို့အော်လိုက်ကတချင်းပွေပြီးတော့ကကလက်ဝေးထိုးဝိုင်းကိုသွင်ပြောင်းလိုက်ပါသေးတယ်ဒုံကလည်းသူတို့တွေ့တာနဲ့ချက်ချင်းပြေးပါလေကားပေါ်တက်လိုက်သွားလို့လည်းထင်းကမမီလိုက်ပါဘူးရဲတွေလိုက်ဖမ်းနေကြလို့မန်လည်းကထင်းကိုခေါ်ပြီးတော့သူတို့လည်းထွက်ပြေးခဲ့ရပါတော့တယ်ဒေမိုစိတ်တစ်ခုမှတော့ခုနမောင်ကိုတတိဟာစကားပြောမရလို့လယ်ဘင်းကိုဆက်နဲ့ထောက်ပြီးပြောနေရတဲ့ပြင်လမ်းလည်းမရှောင်နိုင်လို့ဝီးချင်းနဲ့သွားနေရတာတော့ဘုရားဘာသာလူမျိုးတွေအထွတ်မြတ်ထားရကိုးကွယ်တဲ့ဖယားတွေကိုကောင်းဖြတ်ပြီးရေထဲမြုပ်ကဖွက်ထားတာပါဒီလောက်ထိကိုမကြောက်မျိုးမောင်ကိုလုံနေတာဖြစ်ပြီးမကောင်းတာပဲလှုပ်ချင်တဲ့တော်တော်ကိုဆိုးတဲ့လူမိုက်ကောင်းဆောင်ပါပဲအခုလဲဒုံကိုအလုတ်သေးစားလှုပ်ဖို့နဲ့ဝိုင်းမှာအမြဲတမ်းနိုင်နေတော်သားကမင်းနဲ့ဘလို့ပတ်သက်နေလဲဆိုပြီးတော့မေးနေခဲ့ပါလေတပတ်မှာတော့ထင်းရဲ့မန်လဲနဲ့မွေးတို့၃ယောက်သားပြေးလွှားရလို့ဘိုက်ဆာဆာနဲ့လမ်းမေးမှာထိုင်ပြီးတော့ခေါဆွဲဘူးလေးကိုစီကိုင်းကအားရပါးရစားနေကြပါလေထင်းကတော့စားနေနေကိုဒုံကိုဘလို့ရှာမလဲဆိုပြီးတော့မေးနေသေးတာပါမန်လေးကလည်းစားစားရှိတာစားစားမှာမဘူးနဲ့သူ့ကိုမသိတဲ့လူမရှိဘူးလို့ပြောလိုက်ပါလေပြီးတော့သူတို့အိမ်ပြန်အောင်တော့အိမ်ရှင်ကလာကတောင်းမဆောင်နေပါလေသုံးလသာရှိပြီဘလို့ပေးမလဲဆိုပြီးရန်တွေးနေလို့ထင်းကလည်းရွာကလမ်းစေးကပေးတဲ့ထဲကပါလာတဲ့လက်စွပ်လေးကိုပေးလိုက်ပါလေအိမ်ရှင်ကရတယ်လို့ပြောပြီးတော့ယူသွားကဂျန်နေရကိုနောက်ဘက်ပေးရင်ပေးမပေးရင်အိမ်ပေါ်ကနေစင်းတော့လို့ပြောပြီးတော့ထွက်သွားပါလေမန်လေးကညာဘက်အိမ်ပြောင်းတာနဲ့ဝရန်တာဘက်ထွက်ပြီးတော့အရင်လေးကသူလုံးချေပြီးလွတ်ပြစ်ခဲ့တဲ့သူ့အဖေရဲ့စာကိုပြန်သွားခောက်ပြီးဖတ်နေခဲ့ပါလေမလဲမိမဒုံးစီမှာတူနေပြီးတော့ဘိန်းဆွဲနေပါလေအခုလဲသူမအဲ့ဒါတွေဆက်မလုပ်ချင်တော့ဘူးလို့ပြောနေလို့ဒုံးကဘိန်းမြူမုံတွေကိုသူမရဲ့ပါဇက်တဲ့အတင်းထိုးထည့်နေတာပါမန်လဲနဲ့ထင်းအားပြောမယ်တယောက်ကိုငှားလာပြီးတော့ဒုံးရှိတဲ့ကွန်ဒိုတိုက်ခန်းကိုရောက်လာကြပါလေဒုံးကခန်းထဲမှာဘိန်းရှူနေတော့တကားခေါက်တန်းကြလို့အပေါက်ကနေချောင်းကြည့်လိုက်တော့ဇက်စီကြကြမိန်းကလေးတယောက်ရက်နေတာကိုတွေ့တာနဲ့ဖွင့်ပေးလိုက်ပါလေအဲ့ဒီမှာထင်းနဲ့မန်လဲတို့ကပုံနေရာကပြေးဝင်လာပြီးဒုံးကိုလိုက်ဖမ်းပါလေဒုံးကလည်းခန်းထဲပြေးဝင်ပြီးတော့တနတ်သွားယူပါလေ
ထင်းကတနက်ကိုင်းသားတဲ့ဒုံးရက်လက်ကိုရိုက်ချလိုက်တော့တနက်ကလွတ်ကျသွားပါလေ။မန်လေးကလည်းသူ့မိမကိုဒုံးကဘိမ့်ပြီးတွေပဲစားတဲ့အတင်းထဲထားလို့ရှော့ဖြစ်ပြီးတော့ပြာနှမ်းနေတာမြင်ပြီးထင်းကိုလှမ်းခေါ်လိုက်တဲ့ချိန်ထင်းကလဲကြည့်နေတော့ဒုံးကထွက်ပြေးသွားခဲ့တာနဲ့အမြန်လိုက်ရပါတော့လေ။ဒုံးကသူ့လူတွေမောင်းတဲ့သုံးမိန်းစည်းကိုယူပြီးတော့မောင်းပြေးတော့တာပါ။မန်လေးကလည်းသုံးမိန်းစည်းယူပြီးတော့ထင်းကိုခေါ်ကဒုံးနောက်ကိုလိုက်ပါတော့လေ။ဒုံးရဲ့လူတွေဖြစ်တဲ့သုံးမိန်းမအကုန်လုံးကထင်းနဲ့မန်လေးရဲ့သုံးမိန်းနောက်ကိုပြန်လိုက်ကြပါလေ။အဲ့ဒီမှာလည်းသုံးမိန်းကားတွေပြန်ဆိုင်မောင်းကြတော့ကိုရိုက်ပြခြင်းနဲ့ဒီဝမ်ဘက်ကားရဲ့အကောင်းဆုံးရိုက်ကွက်တွေတည်းတစ်ခုလည်းမြင်ရပါလေ။ဒုံးဟာဒီလိုနဲ့ကားငယ်ကွေးတစ်ခုနားမှာလမ်းလေကျိုးပေါ်ကနေဖြတ်ပြီးတော့တစ်ဖက်လမ်းကိုကူးသွားပါလေ။မန်လေးကတော့လမ်းတိုင်းဆက်သွားပြီးတော့အချိန်နဲ့ကားငယ်ကွေးတိုင်းလိုက်ကွေးရတာဖြစ်လို့သုံးမိန်းကြီးကစောင်းသွားပါတော့လေ။ကံကောင်းလို့မမောက်တော့ဆက်လိုက်တာပါ။နောက်ကနေလိုက်လာတဲ့သုံးမိန်းတို့ကတော့ချိန်နေလုံပြီးတော့တဘုံဘုံမောက်ကုန်ကြပါတော့လေ။တရားတစ်ခုအောက်ကိုရောက်တော့ဒုံးကရုတ်တရက်အချိန်ရှော့လိုက်လို့မန်လေးတို့ကအရှိကိုရောက်သွားခဲ့ပါလေ။အရင်မှာဒုံးကအနောက်ကနေမန်လေးတို့သုံးမိန်းကိုပြန်လိုက်ပြီးတော့သုံးမိန်းဖေကိုဝင်ဆောင်လိုက်တော့မန်လေးတို့သုံးမိန်းကလည်းဒုံးရဲ့သုံးမိန်းရှိခေါင်းပေါ်ကိုသွားတင်ခဲ့ပါလေ။ထင်းကလည်းဒုံးရဲ့သုံးမိန်းပေါ်ကိုကူးသွားလိုက်တော့ဒုံးကသုံးမိန်းပေါ်ကလည်းခုံချသွားခဲ့ပါလေ။အဲ့ဒါနဲ့ထင်းကလည်းဒုံးရဲ့သုံးမိန်းကိုယူမောင်းလိုက်တာပါ။မန်လေးကဘရိတ်အုပ်လိုက်ဆိုလို့ထင်းကဘရိတ်အုပ်လိုက်တော့မှမန်လေးရဲ့သုံးမိန်းကလွတ်သွားခဲ့ပါတော့လေ။ဒုံးကသူ့လူတွေရဲ့သုံးမိန်းတွေရောက်လာတော့ဒစီယူလိုက်ပြီးတော့သူ့လူတွေကိုထင်းတို့နောက်ကိုလိုက်ခိုင်းပြီးတော့သူကပြန်လှည့်ပြီးသွားခဲ့ပါတော့လေ။ထင်းနဲ့မန်လေးကလည်းတောက်လန့်စီခွဲပြီးတော့ပြေးပါလေ။မန်လေးကပြင်းနေတဲ့ဓားပေါ်တက်ပြေးပြီးတော့အချိန်နဲ့မောင်းနေရင်တရားပြတ်တဲ့နေရာကိုရောက်လို့အချိန်မီရက်လိုက်တိုင်းပဲအနောက်ကလိုက်လာတဲ့ဟာတွေကတော့အချိန်လုံးပြီးကုန်ပြုတ်ကြကုန်ပါတော့လေ။တစည်းကတော့မန်လေးသုံးမိန်းဖေကိုလာပြီးတော့တိုက်ချနေပါလေ။မန်လေးကလည်းခေါင်းကအစွန်းထွက်သွားတော့အနောက်ဘက်ကိုမြန်ထွက်ပြီးတော့နောက်ကသုံးမိန်းမိုးပေါ်တက်ကမောင်းနေကောင်ကန်ထုတ်ပြီးတော့အဲ့ဒီသုံးမိန်းကိုမောင်းလာခဲ့လိုက်တာပါ။ထင်းရဲ့နောက်မှာလည်းသုံးမိန်းအုပ်စုတွေလိုက်နေသလိုပြေးနေတဲ့ကုန်တွေတင်ချလို့တဲ့စိတ်ကန်းကိုရောက်တော့ဂရင်းကြီးနဲ့ကြောက်တိုင်းနေချနေအောင်ကြုံသွားတဲ့အခါထင်းကသုံးမိန်းကိုမရက်တော့ပဲခေါင်းကုန်ပြီးမောင်းခဲ့လိုက်ပါလေ။သုံးမိန်းမိုးကတော့တိုက်ပြီးပြုတ်ထွက်သွားပါတော့လေ။တီတီလေးလွတ်သွားတာပါ။အနောက်ကသုံးမိန်းကတော့ပထမဆုံးတစည်းကထင်းလို့မလွတ်တော့ပဲဝင်တိုက်ပြီးကမြောက်တက်ပြီးပေါက်ကွဲသွားပါတော့လေ။ဂျန်နဲ့သုံးမိန်းတွေကလည်းအကုန်ဝင်တိုက်ကုန်ပါတော့လေ။ဒုံးကသူနေတဲ့ကွန်ဒိုတိုက်ခန်းဝင်ဆောင်တဲ့လုံခြုံရေးကိုတစိမ့်နေဘယ်သူမှဝင်မခံနဲ့လို့မာနေတော့မှပဲ။ထင်းကသူ့ရဲ့အမိုးပြုတ်သုံးမိန်းကြီးနဲ့ဝင်လာပါတော့လေ။ဒုံးကလည်းဘာမှဆက်ပြောမနေနိုင်တော့ပဲပြေးရတော့တာပါ။ထင်းကလည်းချိန်ပြီးဒုံးရဲ့သုံးမိန်းမိုးပေါ်ကိုတက်လိုက်သွားနိုင်ပါလေ။အမိုးပေါ်နေနောက်ခန်းကိုရောက်ဝင်နေတော့မှဒုံးကရေထဲကိုမောင်းချပစ်လိုက်ပါလေ။ဒုံးကလည်းရေအောက်ထဲမှာရေကူးပြီးပြေတော့ထင်းကလိုက်ရင်လိုက်ရင်နဲ့ပိုက်ကွန်တွေထဲမှာဖျားဆင်းလူတော်တွေနဲ့ဖျားကောင်းပြတ်တွေကိုထည့်ပြီးခြားထားတာတွေ့လိုက်ရတော့ထင်းလည်းဒုံးနောက်ကိုဆက်လိုက်ဖို့မေ့သွားပြီးဖျားကောင်းပြတ်တွေကိုကြည့်နေပါတော့လေဒါတွေကတော့ဒုံးရဲ့ဆရာဖြစ်သူဝီချဲပေါ်ထိုင်ပြီးဆက်နဲ့စကားပြောနေရတဲ့ကောင်းဆောင်ကြီးကဒီလိုနည်းနဲ့ဒါတွေကိုဖွက်ထားခဲ့တာပါထင်းကလည်းတေချာလိုက်ကြည့်ပြီးတော့ရေပေါ်ကူးပြီးတော့ကမ်းပေါ်ပြန်တက်လာပါလေအဲဒီမှာမန်လေးကလည်းသုံးမိန်းနဲ့ရောက်လာတော့ထင်းကိုခေါ်ပြီးပြန်သွားခဲ့ပါလေညာဘက်ရောက်တော့သက်ဆိုင်ရီရောက်လာကြပြီးစင်းလူတော်တွေကိုပြန်ဖို့ထုတ်ကတရင်တွေကိုပါလာခဲ့ပါတော့လေဒုံးရဲ့ဆရာဝီချဲပေါ်ထိုင်ပြီးတော့ဆေးလေးတောက်နေပါလေလေဘင်းကအပေါက်ဖောက်ထားတာကြောင့်ဆေးလေးကိုအဲ့ဒီအပေါက်ကနေတောက်နေတာပါအဲလိုနဲ့ဒုံးကိုရိုက်နှက်ခိုင်းပါလေသူကြောင့်ပဲသူဖွက်ထားတဲ့ဖျားကောင်းတွေစင်းလူတော်တွေကုံပေါ်ကုံလို့ပါဒုံးကလည်းသူကဖျားကောင်းကိုလိုချင်လို့လိုက်ရှာနေရလို့ပြောလိုက်တော့ဘယ်ဖျားကောင်းလဲလို့မေးပါလေဒုံးကလည်းဟိုနေ့ကသူလာတဲ့ခေါင်းတွေဆိုပြီးတော့အော်ပြောနေပါလေဆရာဖြစ်သူကလည်းအဲ့ဒီဖျားကောင်းကြောင့်ငါစီးပွားရေးတွေစုပ်ယုပ်ကုန်ပြီဆိုပြီးဒုံးကိုဆဲဆုံနေပါတော့လေဒါပေမဲ့တော့မွေးရဲ့အမဖြစ်သူမန်လေးရဲ့မိမဒုံးလုံးလိုက်တဲ့အတွက်ဆေးလျှော့ဖြစ်ပြီးစုံသွားပြီဖြစ်တာကြောင့်သူတို့အိမ်သားမှာသူညီမမွေးကိုဖြောင်းဖြားပေးနေတော့ကားတစီကသူတို့နားလာရက်ပြီးတော့ဆွဲခေါ်သွားကြပါလိမ့်ပြီးတော့သူတို့ရဲ့ဆရာသမားဖြစ်သူရှေ့မှာငုတ်တုတ်ထိုင်ခိုင်းပြီးတော့သူတို့လုံးမှာဝင်မဆုပ်ဖို့ပြောလိုက်ပါလိမ့်ပြီးတော့ဒုံးခိုးလာတဲ့ဖျားကောင်းကိုပြပြီးတော့မင်းတို့လိုချင်တာဒီဟာမလားလို့ပြောကာထင်းကိုလက်ဝဲတဝဲဝင်ထိုးပေးရင်ဖျားကောင်းကိုလည်းပြန်ပေးပြီးတော့မွေးကိုလည်းလှုပ်ပေးမယ်လို့ပြောဖို့တော့မန်လေးကတော့ပြန်လှုပ်ပေးလိုက်ပါလိမ့်မန်လေးကလည်းထင်းကိုဒါဒီပြန်ပြောပြလိုက်ပါလိမ့်အဲ့ဒါနဲ့ထင်းကလည်းကြိုးဝိုင်းတဲ့ကိုဝင်ဖို့တော့ပြင်ဆင်ရပါတော့လေဒီကထိုးမဲ့ဝိုင်းကတော့ရင်နေရာမဟုတ်တော့ပဲနေရာပြောင်းထားတာပါမောင်ကူတထင်းနဲ့ထိုင်းလူမျိုးဘက်ကအမြဲလောင်းနဲ့တထင်းနှစ်ယောက်ကလည်းဒီတခါတော့မြေပြင်အရှိဆုံးခုံကနေအတူတူထိုင်ပြီးတော့ကြည့်ကြပါလေဒီတခါတော့ထင်းကမောင်ကူတထင်းရဲ့လက်ယုံဖြစ်တဲ့ဇမ်းမင်းဆိုတဲ့သူနဲ့ထိုးတက်ရမှာဖြစ်ပါလေဇမ်းမင်းကလည်းဒီတိုင်းထိုးရမနိုင်ပါဆိုလို့ကြွက်သားတန်ပါဈေးတွေကိုသူ့ရဲ့နန်ချားတွေကိုထိုးထည့်လိုက်တာပါထင်းကလည်းလှဲကြရင်စေမောတက်ဖို့အစီအစဉ်ဖြစ်အောင်ပြင်ဆင်နေပါလေဒီလိုနဲ့သူတို့ရဲ့ပွဲစဉ်ကိုစတင်ပါတော့လေ။ဆမ်းမင်းကကြွက်သားတန်ပါစီရဲ့တကိုးတွေကြောင့်ထင်းကဘလောက်ထိုးထိုးဘလောက်ကန်ကန်မဖြုံးပေါက်။ပြီးတော့လည်းဆမ်းမင်းရဲ့ထိုးချက်ကန်ချက်တွေအောက်မှာထင်းလည်းအလူလည်းခံရရပါတော့လေ။အဲ့ဒါနဲ့မန်လေးကစေမောတက်သွားပြီ။ထင်းကိုဆွဲမှကထူပေးနေတော့ဆမ်းမင်းကဓူးနဲ့ဝင်တိုက်လို့ထင်းကမန်လေးကိုတွန်းထုတ်လိုက်ပြီးသူ့ပဲခံလိုက်တာပါ။ဆမ်းမင်းရဲ့ဓူးပြန်တိုက်ချက်ကြောင့်ထင်းဟာဆင်ရဲ့ကြိုးတောင်ပြတ်ထွက်သွားပြီးဆင်အောက်ကိုပြုတ်ကျသွားခဲ့ပါတော့လေ။ဆမ်းမင်းကသူ့ဆရာကိုလမ်းကြည့်တော့ခေါင်းငိမ့်ပြလို့ပွဲစဉ်ကိုအဆုံးသတ်မယ်လို့တော့မန်လေးကဝင်လုံးတဲ့အတွက်ဆမ်းမင်းကဒရောင်နဲ့တွတ်လိုက်ပြီးထင်းကိုစင်ပေါ်ကနေခုံကဒူးနဲ့တိုက်ချလိုက်ပါလေဒီလိုနဲ့ထင်းကပွဲမှာရှုံးနေသွားပြီးတော့အတော်လေးကိုလည်းခံလိုက်ရတာပါထင်းကသူ့ဒဏ်ရာတွေကိုကြက်ထုတ်ထိုးနေတော့မောင်ကိုတရေလွှတ်လိုက်တဲ့လူတယောက်ကရောက်လာပြီး
မင်းတို့ကလိုချင်လိုက်ခဲ့လို့ဆိုကသူတို့တထေးရှိတဲ့စီဆိုင်ဟောင်းတနေရာကိုခေါ်သွားကြပါလိမ့်တထေးရှိရောက်တော့မွေးကိုလည်းအဲ့မှာဖမ်းထားတာတွေးလိုက်ရပါလိမ့်တထေးရဲ့လူကဘုရားကောင်းထဲတဲ့တစ်တာကို6နောက်နဲ့ကန်ပြီးတော့ပေးလိုက်လို့မန်လေးကရိုသေလေးစားမှုမရှိဘူးလားဆိုပြီးတော့អော်လိုက်တော့တထေးကဒီကြောက်တုံးယူငါဘာလို့လေးစားကြည့်ညွာမှာလဲဆိုပြီးတော့စော်ကားပြောပါလိမ့်မန်လေးကတစ်တာကိုဖွင့်ကြည့်လိုက်တော့ဘာမှမရှိပါဘူးအဲ့ဒီမှာမန်လေးကခမားဖြစ်ချင်းတို့ထင်းကဆုံးခဲ့ပြီးပြီလေဖရာဦးကောင်တို့ပြန်ပြီးတော့ဆိုပြီးတော့ထချမ်းလို့ထင်းကပါလိုက်ချမ်းရပါတော့လေအဲ့ဒီမှာတနတ်နဲ့ချိန်ထားပြီးတော့သူတို့ကိုချုပ်ထားလိုက်တာပါတထေးကလေဒီကြောက်တုံးကြောင့်ငါငွေတွေအများကြီးဆုံးဆုံးထားလို့ဘတော်မှပြန်ပေးမယ်လို့မထင်နဲ့လို့ပြောလိုက်ပါလေပြီးတော့သူတို့ကိုလက်စားတက်ပြီးလှိုင်းကူမှာတွေ့မယ်လို့ပြောကထွက်သွားခဲ့ပါတော့လေတထေးကထွက်သွားတော့ထင်းတို့ကိုခေါ်ခဲ့တဲ့ဆိုင်ငယ်သမားကအတန်မထွက်စေနဲ့လို့သူ့လူတွေကိုပြောလိုက်ပြီးတကားပိတ်ထားလိုက်ပါလေအထဲမှာကတော့ထင်းနဲ့မန်လေးတို့ရဲ့လက်ချက်နဲ့အကုန်လုံးကြွားကုန်ပါတော့လေမန်လေးကလည်းမွေးကိုကြိုးဖြီးပြီးလှုပ်ပေးလိုက်တာပါအတိုင်းပါဆူညာနေလို့ပြင်ကနေပြီးတော့ဟေးအတန်မထွက်စေနဲ့လို့ပြောတယ်လေဆိုမြန်မြန်လှုပ်ကြလို့အော်နေသေးတာပါပြီးတော့မှသူ့လူတွေကတကားတောင်ကြိုးပြီးတော့အပြင်ကိုထွက်လာတော့မှတန်းတန်းနဲ့ဝင်ပစ်ပါတော့လေထင်းတို့ကပရင်းပေါက်တွေကိုဖြတ်ပြီးတော့ထွက်လာလို့အပြင်ကိုရောက်နေပါအဲ့ဒါနဲ့ပြင်ကလူတွေဆက်ပြီးတော့ဖိုက်ရပါလေတန်းတန်းတွေနဲ့ပြင်နေလို့ထင်းကလည်းဂျုံတဲ့နေရာဝင်ပုံးရတော့စီတိုင်းကလေးနောက်ကိုဝင်ပုံးမိတာပါသူ့ချောက်ကလည်းရုတ်တရက်ခုံဝင်ရတော့စီကံတစ်ခုတည်းနေလိုက်ပြီးလို့စီတွေရွှဲကုန်ပါတော့လေအဲ့ဒီမှတန်းတန်းနဲ့လှမ်းပစ်လိုက်လို့စီတိုင်းကလေးကထပြီးတော့ပေါက်ကွဲကုန်ပါလေတနနဲ့ပြည့်တဲ့ကောင်မီးတောက်ကြီးတွေကိုတနနဲ့လိုက်ချိန်နေတော့ထင်းအားမီးတောက်တွေကြားထဲကနေမီးတောက်တွေခြေထောက်နှစ်ဖက်နဲ့ခုံထွက်လာပြီးဒူးပြန်တစ်ချက်နဲ့တွေးချလိုက်ပါလေပြန်ထလာလို့ထင်းကလည်းခုံပြီးတော့လက်ကုတ်ကိုကန်ချလိုက်မှမှောက်ပြီးတော့ငြိမ်သွားပါတော့လေနောက်ထပ်လူတယောက်ရောက်လာတောင်စားတွေးလိုက်ရပါလေပြီးတော့ဆိုင်ငယ်နဲ့ကောင်ကတနနဲ့လှမ်းပြစ်နေလို့မန်လေးကဂိုးတောင်တွေကခုံထွက်လာပြီးဆိုင်ငယ်သမားကိုခုံအုပ်လိုက်ပါလေလဲသွားတော့ဆိုင်ငယ်ဦးတော်ဆောင်းထားတဲ့ခေါင်းကိုရောင်ပြီးသွားထိုးနေလို့မန်လေးလည်းလက်တွေအီဆောင်သွားတာပေါ့အဲ့ချင်းဆိုင်ငယ်သမားကန်ထိုးလိုက်လို့မန်လေးလည်းလွင့်ပြီးတော့စီပန်းတစ်ခုကြားထဲကျသွားပါလိမ့်ဆိုင်ငယ်သမားကသူ့တနတ်ကိုပြန်ကောက်ပြီးတော့ဆိုင်ငယ်ပြန်ယူကထင်းရှိတဲ့ဘက်ကိုတနတ်နဲ့ချိန်ပြီးစီးလာတော့ထင်းကရုတ်တရက်ထွက်လာပြီးဆိုင်ငယ်သမားရဲ့ခေါင်းကိုဒူးပြန်နဲ့ကစ်လိုက်တော့ဆိုင်ငယ်အိုးထုတ်ပါကွဲပြီးတော့လဲကျသွားပါတော့လိမ့်အဲ့ဒီတော့မှသူ့ရုပ်ကိုမြင်ရပါတယ်ဒွန်းဖြစ်နေကြတာပါထင်းကလည်းအဲ့ဒီမှာဖယားဦးကောင်ဗမာလေးလို့မေးလိုက်ပါတယ်ဒွန်းကလှိုင်းကူနေရာကိုပြောပြလိုက်တာပါထင်းကလည်းဆိုင်ငယ်ကိုပြန်ထောင်ပြီးတော့ဆိုင်ငယ်ပေါ်ခွကဘသူမှမခေါ်ပဲသူတောင်တဲ့ချက်ချင်းလိုက်သွားဖို့ဆိုင်ငယ်ဆက်နှိုးတော့ဆက်ကလုံးဝနှိုးမရပါဘူးအဲ့အချိန်မှာမန်လေးကသူလဲလိုက်ပြီးတော့ဖယားဦးကောင်တို့ရှာပေးခြင်းနဲ့ရွာအတွက်ဒီခါတော့ငါလုံပေးပြရစေပြီးတော့သွားမယ်လမ်းကိုမေးမသိတော့လမ်းပြဖြစ်နေလိုက်ပြရစေလို့ပြောမှထင်းကလည်းခေါ်သွားဖို့ဆိုင်ငယ်ကိုမန်လေးကိုမောင်းခိုင်းလိုက်ပါလိဆိုင်ငယ်ကလည်းထင်းကမနှိုးတတ်တာကြောင့်မန်လေးနှိုးလိုက်မှဆက်နှိုးသွားတာပါအဲ့လိုနဲ့သူတို့ကလိုင်ကူကိုရောက်သွားခဲ့ကြပါလိလိုင်ကူရှိမှဆောင်းချထားတဲ့တထေးရဲ့လူတွေကိုရှင်းလိုက်ပြီးတော့လိုင်ကူတွေဝင်ခဲ့ကြပါလိကူထဲမှာတော့ဖယားဆင်းလို့တော့အကြီးကြီးတစုရဲ့ဦးကောင်းတော်ကိုဖြတ်နေကြတာပါမောင်ကိုတထေးကအောင်စင်းကညံပေါ်ကနေကြည်နေပါလေဘေးနားမှာလည်းတတ်တော်ဆောင်ဆမ်းမင်းကရှိနေရပါထင်းနဲ့မန်လေးတို့ဝင်လာကြတော့တထေးရဲ့လူတွေကဝိုင်းပြီးတော့တိုက်ခိုက်နေကြလို့ပြန်ပြီးတော့ဆုံးမပေးနေရပါလေအားလုံးကုံသွားတော့မှတထေးဖြစ်သူကထင်းတို့ပြန်လူချင်းနဲ့ဖယားဦးကောင်းတော်ကိုထုတ်ပြပြီးမင်းရဲ့ဘဝလေးလိုပဲဖယားရဲ့ဦးကောင်းသေးလို့နေဆိုပြီးတော့သူ့ရဲ့လူသမားတွေဖြတ်နေကြတဲ့ဦးကောင်းတော်ကြီးကိုပြကဒီအောင်ကိုကြည့်လိုက်ဆမ်းမအောင်လို့ပြောလိုက်ပါလေထင်းကစိတ်တူသွားပြီးတော့သူ့စီတက်သွားဖို့လို့တော့တထေးရဲ့လူတွေထထွက်လာပြီးတော့ထင်းကိုလာတိုက်ခိုက်နေကြတာကြောင့်ပြန်မျိုးခုခံရရပါလေဒီခါတော့လေဝေးစင်နဲ့နဲ့ကြားတယ်ဆရာကြားတယ်ကောင်တွေဖြစ်နေအောင်အားနေနဲ့ပူဆိုင်ပေးရပါလေထင်းကတရရဲ့လူတွေကိုဖြိုနေတော့မန်လေးလည်းဖမ်းခံပြီးတော့လေဝင်းကျိုးခွေးစွတ်ကအပေါ်ကိုဆွဲတင်ခံရရပါလေထင်းကလည်းတွေးပြီးမှချက်ချင်းမသွားနိုင်သေးပဲပြီးတော့မှသွားကယ်နိုင်ပြီးတော့အဲဒီချိန်ကျတော့သစ်ဆွဲလွှာချင်းနဲ့လာပြီးတော့တိုက်ခိုက်နေပြန်လို့ဒေါ်တော်လေးကိုပြန်ခံရပြီးအထိနာကမနေအားဆိုင်ပြန်ကျုံနေရပါလေမန်လေးကလည်းလက်ကကျိုးဓာရီထားတဲ့ညမှာလှိဖြတ်နေပါလေပြီးတော့မှထင်းကခံရရလို့ဝင်ကူပါတော့တယ်မန်လေးကအလိုဝင်ကူရင်လည်းညာဘက်လက်ကိုအချိုးခံလိုက်ရပါလေ။ထင်းကလည်းမန်လေးခံရရတော့ပြန်ထလာပြီးအဲ့ဒီလူရဲ့ခြေထောက်ကိုပြန်ချိုးချပေးလိုက်ပါလေ။ပြီးမှမန်လေးကိုသွားကြည့်တဲ့အခါမန်လေးကသူ့အကူဆိုင်နေတဲ့ဖယားဦးကောင်းကိုပဲအပြန်သွားယူလို့ခိုင်းနေပါလေ။အဲ့ဒါနဲ့ထင်းကနောက်ဆုံးရင်ဆိုင်ရတော့မှဖြစ်တဲ့အတွက်ရွာကဖုံကြီးပေးလိုက်တဲ့ဆေးတော်ကိုပါစက်ထဲထည့်ပြီးအင်းကိုလက်မှချီကတထေးနဲ့သူ့လူဆမ်းမင်းကိုဖြိုဖို့တတ်သွားပါတော့တယ်။ဆမ်းမင်းကလည်းသူ့တထေးကထင်းကနောက်ဆုံးချိန်အားကုန်သုံးတော့မှဆိုပြီးတော့တတိထားဖို့မှားနေပါလေ။ဆမ်းမင်းနဲ့ထင်းအားညံစီပေါ်မှာတွေ့ကြပါတော့လေဆမ်းမင်းအရင်ခုံဝင်လာပြီးတော့တိုက်ပါလေဒရိုနဲ့ပဲသူ့ထိုးကိုထိုးနဲ့ဒီတခါမှတော့ထင်းကအားကုန်ထုတ်နေတာကြောင့်တိတ်မခံရတော့ပါဘူးအပေါ်မှာဖြန့်နေကြတဲ့ဖရားဦးကောင်းတော်ကလည်းပြတ်ခံနေပြီဖြစ်တာကြောင့်အလौသမားကတထေးကိုလှမ်းအော်ပြောတော့တထေးကလည်းကောင်းနေဆက်ဖြတ်လို့ပြောလိုက်ပါလေဆမ်းမင်းနဲ့ထင်းကလည်းလက်ရည်တူနေကြပြီးတော့ဒူကန်ကိုကန်သူ့ကျုံးကိုကျုံးနဲ့နောက်ဆုံး fighting scene ကို fight တီးကြပါပြီဒါမဲ့ဆမ်းမင်းကတဖေးဖေးနဲ့ထိနာလာပါလေဆမ်းမင်းလဲကြနေတော့မှထင်းဟာဖယားဦးကောင်းကိုဖြတ်နေကြတယ်အလौသမားတွေကိုတက်ပြင်းနေသေးတာပါအဲဒီမှာဆမ်းမင်းကကြွက်သားတန်ပါဆေးတွေကိုငါးချောင်းပူးပြီးတော့သူ့ကိုယ်ထဲတခါတည်းထိုးထည့်လိုက်ပါတော့တယ်ပြီးတော့လည်းထင်းကိုပြန်ကျုံးပါလေအဲဒီမှာတော့ထင်းဟာတစ်ခေါက်ပြန်ခံရပါလေအဲဒီမှာထင်းဟာဖယားကိုအာရုံပြုတ်ပြီးတော့အားပြန်ဆိုင်ကပြန်ခုခံတော့မှဆမ်းမင်းလည်းပြန်ပြီးတော့အထိနာရတော့တာပါဒီချိန်မှာတတိယကတန်းတန်းနဲ့ပြစ်လိုက်လို့
ထင်းရဲ့ပခုံးအောင်နာကိုထိပြီးတော့လဲကျသွားတဲ့ချိန်နောက်ထပ်ပြစ်ဖို့လုံနေတော့မန်လေးကရောက်လာပြီးသူ့ရဲ့ဘဲဘက်လက်နဲ့ဒုတ်ကိုကင်လာပြီးတော့တနက်ကင်ထားတဲ့တထွေးရဲ့လက်ကိုရိုက်ချလိုက်ပါတော့လေပြီးတော့ဝီးချဲပေါ်ကနေပါတွန်းချလိုက်တာပါပြီးတော့မှမန်လေးကဖရာဥကောင်းတော်ကိုပွေယူပြီးတစ်ဖက်ကိုပြန်လှည့်နေတော့ဇမ်မင်းကရောက်လာပြီးမန်လေးရဲ့ခေါင်းကိုကန်ချလိုက်လို့လဲကျသွားကဖရာဥကောင်းကလည်းလွတ်ကျသွားခဲ့ပြီးလဲကျနေတဲ့တထွေးရဲ့ဘေးကိုရောက်သွားပါတော့လေအဲဒီမှာဇမ်မင်းကမန်လေးရဲ့ရင်ဘက်ကိုနှင်းချနေတော့ထင်းကပြန်ထလာပြီးတော့ဇမ်မင်းကိုကန်လိုက်တော့လေကြသွားတဲ့အချိန်မှာထင်းရဲ့မဟာဒူးပြန်နဲ့မိစပေးလိုက်လို့ညံရဲ့အောက်ထဲတွေကိုကျုံကြသွားပြီးတော့အဆုံးသတ်ပေးလိုက်ပါတော့လေတထေးကလည်းပြန်ထလာပြီးဖရာဥကောင်းတော့လိုချင်လာအပိုင်ပိုင်လုပေးမယ်လို့ထင်းကိုပြောကဘေးကတန်တူကြီးကိုယူပြီးတော့ yay ခွဲမယ်လို့တော့မန်လေးကဝင်ခံလိုက်တော့မန်လေးကိုပဲထုမိနေပါတော့လေတထေးကလည်းဆက်ထုနေပြီးမန်လေးကအန်ကျိတ်ခံနေခဲ့ရပါလေအဲဒီအချိန်တထေးဖြတ်ခိုင်းလာတဲ့အပေါ်ကဖရာဥကောင်းတော်ကြီးကပြုတ်ကျလာတော့မှဖြစ်လို့မန်လေးကဖရာဥကောင်းတော်ကိုတေချာဖတ်ပြီးညံအောင်ကြောက်အောင်တဖေးဖေးလိမ့်ချလိုက်ပါတော့လေတထေးကတော့လဲကြည့်နေတော့မှပဲဖရာခေါင်းတော်ကြီးကသူ့ဘောကိုပြုတ်ကြပြီးတော့အလွန်ပိုင်မဲလွန်လာတဲ့သူ့ဘွားကိုလည်းအဆုံးသတ်ပေးလိုက်တော့တာပါမန်လေးကလည်းနောက်ဆုံးမှရွာတွက်ဖရာဥကောင်းတော်ကိုအသက်ဆုံးပြီးတော့ကာကွယ်ပေးလိုက်နိုင်ခဲ့ပါတော့လေမွေကိုလည်းကောလေးကိုတေချာပြန်တက်ပြီးစူးစားဖို့မှာသွားခဲ့သေးတာပါနောက်ရမှာတော့နံပါတ်2ရွာလေးရဲ့မိုးခေါင်ရေရှားတဲ့ဒုက္ခကနေလွတ်မြောက်သွားခဲ့ရပါပြီဖရာဥကောင်းတော်ကိုလည်းနေရာမှန်ပြန်ပြီးတော့ထားကကိုးကွယ်ထားလိုက်ကြရင်းနေပဲဇက်ကားလေးကဒီနေရာမှာပြီးဆုံးသွားခဲ့ပါတော့လေခင်ဗျာအေဒီ1431ခုနှစ်ကဘုရင်ကြီးဘရမရာချာတီရက်အုပ်ချုပ်တဲ့နှစ်မှာယုဒယာဒိုင်းမီကြီးဟာဆူအိုတိုင်းဆိုတဲ့နယ်မြေသိမ်းပိုက်ခဲ့ပြီးတော့သူ့ရဲ့အာနာဇတ်ကိုအရှိတ်ဘက်ကောမြင်တခွေမှာကြီးစိုးစေခဲ့ပါတယ်။တိုက်ခတ်ကြပြီး9လကြာမှတော့ယုဒယာကဒိုင်းမီလေးတွေကိုဖမ်းဆီးခဲ့တာပါ။အဲနောက်တနှစ်နဲ့3လကြာသွားတဲ့ခါမှာတော့မိုးရီယာလေးတဲကြီးမြတ်ကြီးရွာနေတဲ့မောင်ယူဝိုးတော်အချင်းဒုံတနေရာမှာအသက်16နှစ်အရွယ်လောက်ရှိတဲ့ကောင်လေးတယောက်ကိုတင်ခေါ်လာပြီးတော့အပြင်းထန်ဒုံဆိုင်မောင်းလာတဲ့မြေစီးသမားတယောက်ရဲ့အနောက်ကနေမြင်းစီးသူအုပ်စုတစုကလက်နက်တွေကင်ဆောင်ထားပြီးတော့အသေးအတန်လိုက်နေကြပါတယ်။အနောက်ကနေလိုက်ရင်းနဲ့လည်းမြားနဲ့ပြစ်နေကြတာပါ။အရှိကမြင်းစီးသမားကအဆောင်တိုင်းကောင်းတော့ထိချက်တွေကလွဲကုန်ကြပါတယ်။ဒါပေမဲ့တဏျာရောက်မှတော့လုံးဝဆောင်ရှားမရတော့တဲ့ရန်သူတပ်ဖွဲ့ကြီးကစောင့်ကြုံနေတာကိုဝေးကနေလှမ်းမြင်လိုက်လို့အနောက်ကနေလိုက်လာတဲ့သူတွေလည်းမမြင်သာအောင်ကောင်လေးကိုရုတ်တရက်တွန်းချလိုက်ပြီးကိုကိုဂူးဆိုင်ပါတခင်လေးလို့ပြောလိုက်ပါတယ်။အဲဒီမြင်းစီးသမားကတော့ဝိုင်းရန်ဆောင်ဆိုင်နေတဲ့ရန်သူတပ်ဖွဲ့တွေဝင်တိုးလိုက်ပြီးတော့သူတို့ရဲ့မြားချက်တွေကြားမှာအသက်ထွက်သွားခဲ့ရတော့တာပါ။ရန်သူရဲ့ခေါင်းဆောင်လိုထင်ရတဲ့တယောက်ကကောင်မလေးကိုလိုက်ရှာကြလို့သူ့ရဲ့ရဲမတ်တွေကိုအမိန်ပေးလိုက်ပါတယ်။နောက်တစ်ရက်မှတ်မှာတော့အဲ့ဒီနာတဝိုက်ကနေကန်လူမျိုးစုတစုခီးသွွားနေကြရင်းနဲ့လမ်းမေးတနေရာကခြုံတွေကြားထဲမှာကိုယ်ကိုယ်လေးအိတ်နေတဲ့ကောင်လေးကိုတွေ့ပြီးခေါ်သွားကြပါတယ်။အမှန်တော့အဲ့ဒီလူမျိုးစုကလူကြီးကလေးမကြံအကုန်လိုက်ဖမ်းပြီးတော့ဂျုံတွေဖြစ်နေရောင်းစားကစီးပွားရှာနေကြတဲ့လူရိုင်းမျိုးနယ်စုပဲဖြစ်ပါတယ်။အခုလဲကောင်လေးကိုသူ့ရဲ့တပ်သားလောင်ရင်ထဲကိုထည့်ခေါ်သွားကြတာပါ။အထဲမှာလေသူ့လိုမတရားဖမ်းခံရတဲ့အရွယ်ဆုံးစိုက်ဆုံးလူတွေမှအများကြီးပါပဲ။အဲလိုနဲ့ရွာကြီးတွေအောင်ရောက်တဲ့အခါမှာတော့မကောင်းမှုတွေနဲ့နေထိုင်ကြတဲ့လူမျိုးတွေများစွာကိုတွေ့ကြပါတယ်။မိမပြတ်တွေ၊စေသမားတွေ၊လူအင်္ဂါလူမိုက်များစွာနဲ့အုံဆုံးလို့ပါပဲ။ရွာကြီးရဲ့တနေအောင်ရောက်တဲ့အခါမှာတော့သူတို့ရဲ့လောင်ရင်ကိုဖွင့်ပြီးတော့ဖမ်းလာတဲ့သူတွေကိုဆွဲထုတ်ကြပါတော့တယ်။တခြားသူတွေကကြောက်ပြီးတော့ငြိမ်းခံနေကြပါပဲ။ကောင်လေးကတော့ပြန်ပြီးတော့ခုခံနေလို့လူရိုင်းတွေရဲ့ခေါင်းဆောင်ဖြစ်သူကသူ့ကိုစီးရင်သွင်းလိုက်လို့ပြောလိုက်တာကြောင့်ကောင်လေးကိုသွေးရည်တွေနဲ့အရင်လောင်းလိုက်ကြပြီးကောင်းဆောင်ကသူ့ကိုခေါ်သွားကစွန့်ရေကန်ကြီးတစ်ခုနားကိုရောက်တော့ငါမင်းကိုအခွင့်အရေးတစ်ခုပေးမယ်ကောင်လေးမင်းအသက်ရှင်လျက်နဲ့ပြန်ထွက်လာနိုင်မလားကြည့်အောင်လို့ပြောနေတော့ကောင်လေးကတဏျာကကောက်ယူလာတဲ့ကြောက်ခဲနဲ့အဲ့ဒီလူရဲ့မျက်လုံးကိုထုချလိုက်ပါတယ်ပြီးတော့အဲ့လူကလည်းဒေါသတကြီးနဲ့သူ့ကိုကန်ထဲကိုပစ်ချလိုက်တော့တာပါအဲ့တော့သဘောချပြီးစောင့်ကြည့်တယ်သူတယောက်ရှိပါတယ်ကောင်လေးရဲ့တတိကိုသဘောချနေတာပါကောင်လေးရေကန်ထဲကြာပြီးခဏနေတော့ရေကန်ထဲကတစုံတစ်ခုထွက်လာဖို့လှုပ်ထားတဲ့ဝါရကားကိုဖွင့်ပေးလိုက်ပြီးမှခဏကြာမှပဲတဏဝါရကောင်ထွက်လာနေပါတယ်တရွာကြီးကရေထဲကနေပဲကောင်လေးရဲ့အနာကိုရောက်လာတော့ကောင်လေးရဲ့တတ္တိကလည်းမခေပေါ့ဘေးနာဆွဲမိဆွဲရဆွဲနေဝချုံတစ်ချောင်းပါလာလို့ရေထဲကိုမှန်းပြီးတော့ထိုးချလိုက်ပါလေအဲ့ဒါကတော့မိချောင်းကြီးပါပဲမိချောင်းကြီးကရေပေါ်ခုန်တက်လာပြီးတော့ကောင်လေးကိုတိုက်ခိုက်တော့ကောင်လေးကလည်းသူ့မှာရှိတဲ့အားရနေပဲပြန်ပြီးတော့နဗန်းလုံးနေတော့တာပါအဲ့ဒါကိုသဘောကျပြီးစောင့်ကြည့်နေလူတစ်ယောက်ကလည်းကောင်လေးကိုပို့ပြီးတော့သဘောကျနေပါတော့တယ်အဲ့ဒီလူဟာသူ့ဘေးနာကအဆောင်စီကလမ်းကိုလူလိုက်ပြီးတော့ကောင်လေးကိုဖမ်းခေါ်လာတဲ့ကုံသေးကြီးကိုလမ်းပြစ်ချလိုက်ပါလေပြီးတော့သူလူတွေကမြားမိုးတွေရွာချလိုက်ပြီးတော့အဲ့ဒီလူရိုင်းမျိုးနွယ်စုကိုတိုက်ခိုက်ကြပါတော့လေအဲ့ဒီမှာမိုးတွေကလည်းတဲကြီးမဲကြီးကိုရွာချနေတာပါမိုးတဲထဲမှာပဲခုနကလူကရေကန်ထဲကကောင်လေးကိုပြောလိုက်ပါလေမင်းဘဝမင်းလက်ထဲမှာပဲရှိတယ်ကောင်လေးဆိုပြီးတော့ပါပြီးတော့သူရဲ့ဓာမြောင်ကိုရေထဲပြစ်ချပေးလိုက်ပါလေကောင်လေးကလည်းရှုံရေတွေထဲကဓာမြောင်ကိုအမြန်ရှာပါတော့လေ
ရေကန်ကြီးတွေကလှုပ်ရှားနေတဲ့မိချောင်းအမိကငြိမ့်သွားပြီးတော့ခဏနေတော့လဲမျိုးကိုဓမြောင်ဆိုင်နေတဲ့မိချောင်းကြီးနဲ့တူကောင်လေးကရေပေါ်ကိုဘွားကနေပြန်ပေါ်လာခဲ့ပါတော့လေအဲ့လိုနဲ့အဲ့ဒီလူကြီးကကောင်လေးကိုသူ့ရဲ့တိုင်းမိကြီးစီခေါ်သွားခဲ့ပါတယ်အဲ့ဒီလူကတော့ Groot Town ဆွဲကိုအစိုးရတဲ့မင်းကြီးချာနံပဲဖြစ်ပါတယ်ဒီရန်သူဖြစ်ဖြစ်ခဲ့တာတွေကိုအိမ်မဆိုးလို့ပြန်မှတ်ပြီးတော့လန်လို့လာခဲ့တော့တဲတစ်ခုထဲမှာသူ့ရဲ့ဒဏ်ရာတွေကိုဆေးကုထားတာတွေ့ရပါတယ်ကောင်လေးရဲ့နာမည်ကတော့ ဒီရန်ပါသူ့အိမ်ယာကထားလာပြီးတော့သူ့အရှိမထိုင်နေတဲ့လူကိုကြည့်လိုက်တော့ဒါမန်လူနဲ့မတူပဲသပင်းတွေနှကန်းမွေးမုတ်စိတ်မွေးတွေကဖြူပြီးတော့အရှိကြီးနဲ့မျက်လုံးကလည်းဖြူဖြူကြီးပါဒါမန်သူ့ကိုဆေးကုပေးနေတဲ့လူပါပြီးတော့သူကထီရန်ရဲ့ခေါင်းကိုဆန်းကြည့်ပြီးတော့ဝိညာဉ်တွေကတော့သူ့ကိုမထီရတဲ့စွမ်းအပြည့်ကံကြမ္မာသူ့စီမှာရှိနေလို့ဆိုလိုက်ပါလိမ့်ပြီးတော့လည်းသူ့လက်ကိုဆွဲယူဆန်းကြည့်ပြီးသူ့ထဲမှာလက်နက်ကင်လိုက်တာနဲ့လောကတခွင်ကိုတိမ့်ပိုက်နိုင်လိမ့်မယ်လို့ဆိုလိုက်ပါလိမ့်ဇမေမျိုးနဲ့လူကတော့မင်းကြီးချာနိုင်ရဲ့အဖေဖြစ်သူစိန်ပါပဲဖြစ်ပါလိမ့်ချာနိုင်ကထီရန်ရဲ့တတိကိုလေးစားလို့ခေါ်လာတာဖြစ်ကြောင်းလက်နက်တွေနဲ့ကိုခံပင်ကြောင်တင်ယူခြင်းနဲ့ဆိုရင်ဒီမှာပဲနေလို့ရတယ်လို့ပြောလိုက်တာပါမဟုတ်ရင်တော့မင်းကိုတာဝန်ဆက်မယူတော့ဘူးလို့ဆိုလိုက်ပါလိမ့်ဒါကြောင့်ထီရန်ကလည်းနေဖို့အတွက်ဆုံးဖြတ်လိုက်ပါတော့လေအဲ့ဒါနဲ့ချာနိုင်ကလည်းသူ့ကိုသားအဖြစ်နဲ့မွေးစားလိုက်တော့တာပါထီရန်ရွာကြီးတဲ့ကိုပတ်ကြည့်တော့ပြည်နာရှင်တွေဖြစ်တဲ့ချာနိုင်ရဲ့လူတွေကိုတွေ့ရပါလေရန်ဖောက်ခွဲမှုပြည်နာရှင်လက်နက်ထုတ်လို့ပြည်နာရှင်နဲ့လေးများအတက်ပြည်နာရှင်ဂျပန်ဆာမူရိုင်းပြည်နာရှင်မျက်လေပြည်နာရှင်နဲ့ပြည်နာရှင်တွေပေါင်းများစွာကိုတွေ့ရပြီးတော့သူ့ရဲ့အကြိုက်ကိုဖြစ်နေတော့တာပါဂျိုနဲ့သူ့ဖေကိုတတ်ခဲ့တဲ့လူကိုကလစားပြန်ခြေဖို့ရည်ရွယ်ပြီးတော့ချာနိုင်စီမှာပြည်နာပေါင်းများစွာကိုတင်ယူပါတော့တယ်အဲ့လိုတင်ယူရင်းနဲ့ရွယ်တစ်ခုရောက်လာတဲ့အထိပါပဲ။ဒီမှာသူကတော်တဲ့ကဆင်းရွှေမြားကြီးကိုကြော်ခွားသွားပြီးတော့တက်ရင်ဆွဲဆုံဖြစ်တဲ့ခေါင်းဆောင်ဆင်ကြီးတကောင်နောက်ကိုလိုက်ပြီးမရရအောင်တက်စီးနိုင်ခဲ့ပါလေ။အဲ့ဒါကတော့မင်းကြီးချာနိုင်ကသူ့ကိုပညာဆန်းတဲ့ထဲကတွက်လက်ပေါ်ပါခြင်းနဲ့ဖြတ်ထိုးညံရှိခြင်းဆိုတဲ့စမ်းသပ်မှုတစ်ခုပဲဖြစ်ပါလေ။အဲ့ဒီစမ်းသပ်မှုကိုအောင်မြင်သွားတဲ့အတွက်နောက်ထပ်ကိုခံပညာဆန်းသပ်ခြင်းကိုစပါတော့လေ။အဲ့ဒါကတော့ပထမအချိန်မှာဇာမူရိုင်းဓာပင်ကြောင့်ရှင်ပြန်ရပါလေ။ပညာရှင်တယောက်နဲ့ရှင်ပြားရဲ့မိမထီရန်ကပဲအနိုင်ရသွားပါလေဒုတိယချိန်ကတော့လက်နက်မပါတဲ့ကိုခံပညာကိုပဲရှင်ပြန်ရတာပါအဲ့ဒါလည်းပဲထီရန်ပညာကတော်တော်လေးကိုအစိမ့်မြင့်နေလို့သူ့ကိုဘယ်လို့မှရှင်လို့မရပါဘူးနောက်ထပ်လေလူတိုင်းတယောက်နဲ့ရှင်ပြားရဲ့ပါလေဒီကတော့လူတိုင်းဆွေတိုင်းပဲအလွန်တန်မာလာတဲ့တော့ထီရန်တော်တော်နဲ့မဖြိုနိုင်တဲ့ပြင်အထီးနာနေလို့ခံလိုက်ရပါသေးတယ်ဒါမှလည်းလူတန်ကြီးဆိုတဲ့သူကထီရန်ကိုမလုံဆန်နိုင်ခဲ့ပါဘူးမွေးစားဖေးပြည့်သူခြာနိုင်ကလည်းထီရန်ကပဲအနိုင်ရသွားလို့အဲ့ဒါမှဖေရူသားလို့ဩကာအလုံးကိုသဘောကျနေကြတော့တာပါနောက်တစ်ဆင့်ကတော့စိတ်ဆွမ်းအင်ကိုစမ်းသပ်မှုပဲဖြစ်ပါလေအဲ့ဒီမှာထီရန်ဟာလိုင်ကူတစ်ခုလိုဖြစ်နေတဲ့ကြောင်ဆောင်တွေကြားထဲကိုဝင်သွားခဲ့ရပါလေအထဲကိုရောက်တာနဲ့ကဲကြပါအောင်လို့ဩနေတဲ့မိန်းကလေးတယောက်ရဲ့အတန်ကူကြားနေရတာပါထီရန်ကဆက်သွားကြည့်လိုက်တော့ကြောင်တနေရာမှာခေါင်းငုံပြီးတော့ထိုင်နေတဲ့အမျိုးသမီးတယောက်ကိုတွေ့လိုက်ကြပါလေထီရန်ကလည်းသူမကိုလက်ကမ်းပေးနေမကြောက်ပါနဲ့ဒီကနေခေါ်ထုတ်သွားပေးပါမယ်လို့ပြောလိုက်ပါလေသူမကလက်ပြန်ကမ်းလာပြီးတော့ထီရန်လက်ကိုကင်တော့လက်သေးတွေကတော်လိရှင်ညာကိုတွေးလိုက်ရပါတယ်ပြီးတော့ခေါင်းမော်လာတဲ့အချိန်သူမရဲ့ရုပ်ရည်ကတော့တာမန်လူပုံစံပါပဲဒါပေမဲ့ရုပ်တရက်မှန်ဖီပြီးထီရန်ကိုတိုက်ခိုက်ပါတော့တယ်သူမတိုက်ခိုက်တဲ့ပုံစံကကြက်သစ်တစ်ကောင်လိုပါပဲသူမရဲ့ပါးစပ်ဟားလိုက်တော့လေအစွဲတွေကိုတွေးလိုက်ကြတာပါထီရန်ကလည်းကြက်သစ်တစ်ကောင်လိုအလုံးလှင်ပြန်ဖြတ်လိုက်တယ်သူမကိုအတော်လိခုခံယူရပါတယ်သူတပြန်ကိုတပြန်ကိုတုံ့ပြန်နေကြပါတယ်ကြက်သစ်မကလည်းအတော်ကိုမလွယ်ကြောပါပဲအဲ့တော့ကြောက်ဆောင်လေးဘောကနေခြာနိုင်ကစောင့်ကြည့်နေတာပါပြီးတော့မင်းဘွားကမင်းဘောပဲမူတီတယ်လို့ပြောပြီးဓမြောင်တစ်ချောင်းကိုပြစ်ချပေးလိုက်ပါလိအဲ့ဒီဓမြောင်ကိုကြက်သိမကရာသွားခဲ့ပြီမိတ်ထီရန်ကပြန်လူယူရင်းနဲ့သူမရဲ့လက်ဘင်းကိုပါတခါတည်းလှီထုတ်ချလိုက်ပါတော့ဒီအဲ့ဒီမှာကြက်သိမလည်းတခါတည်းဇီဝိန်ကျွေပြီးတော့ကြွသွားခဲ့တော့တာပါနောက်မှာတော့ခြာနိုင်ကသူ့ရဲ့ပြည်သူပြည်သားတွေရှိမှပဲသူ့ရဲ့နေရာကိုအစားထိုးဦးစီးပေးမှကတော့ဓီရန်ပဲဖြစ်ကြောင်းကိုကြေညာလိုက်ပါတော့ဒီပြီးတော့သူ့ရဲ့ဓမြောင်ကိုလက်လွှဲပေးလိုက်ပါလိမ့်ဒီရန်သူ့လူတွေကိုဥဆောင်ကကျူးကျော်လာတဲ့ရန်သူတွေကိုကောင်းကောင်းကြီးကိုတိုက်ခိုက်နိုင်ခဲ့ကြတာပါတကယ်မှာတော့သူ့ရဲ့ငယ်ဘွားကမိဘအရင်းတွေရှိခဲ့စဉ်ကအချိန်ကိုပြန်ပြီးတော့စဉ်းစားနေမိခဲ့ပါလိမ့်အဲ့ဒီအချိန်ကပေါ့အယုဒ္ဓယာကတော်ဝင်စစ်သည်ခေါင်းဆောင်အရှင်ရာဇိဆံမြတ်အကြံစီကြောင့်နေချက်ထွေမှုအတွက်ထီရန်ရဲ့အဖေဖြစ်သူအရှိဘတ်စစ်သူကြီးအရှင်စီရဒီချောဟာအိမ်ရှိမင်းသားရဲ့အမိန့်နဲ့ရင်ဝင်ပိုက်အစိုးရနေမိတွေကိုခုခံကာကွယ်နေရပါလိမ့်ဒါကြောင့်တို့တို့အသက်ရှင်သန်နိုင်ဖို့ရာအာမခံချက်မရှိနိုင်တော့တာကြောင့်တို့သားမိသားဖ၃ယောက်ဟာတနေတဲ့ကြီးကအကတင်းတန်းချောင်းဖွင့်လာတဲ့ဆရာကြီးတယောက်စီကိုရောက်လာပြီးဒါပြေသူကိုထိမ့်သိမ်းစောက်ရှောက်ထားပြီးပို့လာပြီးတော့အံ့နှံလိုက်တာပါမိဘတွေကနေရပြန်သွားခဲ့တာကိုထီရန်ဟာအနောက်ကနေပြေးလိုက်ပြီးတော့ကြည်ရင်မိုးသေးတဲ့မှာဝမ်းနေစွာနဲ့ပဲရက်ပြီးတော့ကြံနေခဲ့တော့တာပါနောက်တည်းကမိုးလင်းတော့ထီရန်အိယာကထလာတဲ့ချိန်မှာကောင်မလေးတယောက်ဖျားခဲ့မှာကြော့နေတာကိုတွေ့လိုက်ရပါတယ်
ပြီးတော့သူတို့နှစ်ယောက်လမ်းလျှောက်ထွက်ရင်းနဲ့စကားပြောကြတဲ့ခါမှာတော့သူမနာမည်ကပင်လို့သိရပြီးတော့မိဘတွေမရှိကြတော့တာကြောင့်ဇာတိကပြုစုစောင့်ရှောက်ထားခဲ့တာလို့ဆိုပါတယ်ဒီရန်ကလည်းသူ့အဖေကနန်းတွင်အရာရှိတိဖြစ်ကြောင်းပြောပြရင်းနဲ့သူ့အဖေစီကကိုခံပညာတွေလက်နက်ကင်နာတွေတင်ယူခြင်းပေမဲ့သူကအကပညာကိုပဲတင်ဖို့တော့အခုဇာတိစီကိုလာအပ်သွားလို့နားမလည်နိုင်တဲ့အကြောင်းကိုရင်ဖွင့်ကပြောနေခဲ့တာပါသူတို့နှစ်ယောက်ကအဲ့ဒီလိုလမ်းလျှောက်သွားနေကြရင်းနဲ့တနည်းအားဖြင့်နှဲတက်လက်ကိုင်းပြီးတော့အားအပါရမှုန့်နေတဲ့ယူတယောက်ကိုတွေးလိုက်ကြပါလိမ့်သူ့လက်ထဲမှာကိုင်းထားတဲ့ခြူလုံးလက်ကောက်လေးကိုပင်ကလိုချင်တယ်ဆိုလို့ထီရန်ကအဲ့ဒီယူကိုစနောက်ပြီးတော့အမျိုးမျိုးကပြကသူ့လက်ထဲကခြူလုံးလက်ကောက်လေးကိုလွတ်ပစ်အောင်လှုပ်ခိုင်းလိုက်ပါလိမ့်ပြီးတော့ထီရန်ကအဲ့ဒီယူမသိအောင်သွားပြီးတော့ကောက်ယူထားလိုက်တော့တာပါခဏနေတော့ဆရာသမားကထီရန်ကိုဆုံးမစကားပြောနေပါလိမ့်အကြောင်းကတော့ထီရန်လက်နက်ကိုင်းပြီးတော့တိုက်ခိုက်ခြင်းနဲ့ပင်နာကိုပဲတင်းယူခြင်းနဲ့ဆွာကိုသိလို့လနာကင်မီတိုက်ခိုက်တိုင်းတိုင်းမျိုးကိုကာကွယ်နိုင်မှုထင်နေလားလို့ဆိုလိုက်တာပါပြီးတော့အမိမျိုးကိုကာကွယ်ဖို့ဆိုတာလနာတွေကအများကြီးရှိတယ်ဆိုပြီးဘယ်လနာကိုကင်ပြီးတော့တိုက်ခိုက်ခြင်းလဲဆိုတာကိုပြန်ဖြေဖို့စဉ်းစားခိုင်းထားလိုက်ပါတယ်အဲ့ဒါကတော့ထီရန်လက်ရှိချာနယ်နေရာမှာအစားထိုးပြီးဦးစီးနေချိန်မှာပြန်တွေးမိတဲ့အတွေးအပိုင်းစာလေးတစ်ခုပါပဲတကယ်မှာထီရန်ငယ်စဉ်တုန်းကဖမ်းခံခဲ့ရမှုတဲ့ရွာကြီးကဂျုံရောင်းဝယ်လူရိုင်းမျိုးနွယ်စုရဲ့ခေါင်းဆောင်ဖြစ်သူဟာလက်ရှိမှာလဲဂျုံရောင်းဝယ်ဆောက်ဖို့တဲ့လူအုပ်ကြီးရဲ့အလဲမှာအော်ဟစ်ကြီးညာနေပါတယ်အရာနဲ့ဂျုံလိုချင်တဲ့သူတွေကလည်းအပြေးဖွာရောက်ရှိလာခဲ့ကြပါတယ်။သူတို့ဖမ်းခေါ်လာတဲ့လောင်ဝင်းတကားကိုဖွင့်ပြီးတော့အမျိုးသမီးတယောက်ကိုဆွဲထုတ်လာပါတယ်။တပတ်လောင်ဝင်းကစေတော်သက်အရွယ်သူမရဲ့သားဖြစ်သူဟာသူ့အမေကိုဆွဲခေါ်သွားကြလို့အော်ဟစ်ငိုယုံနေတော့တာပါ။လူတိုင်းကောင်းဆောင်အဲ့ဒီအမျိုးသမီးကိုဖမ်းချုပ်ကင်ထားတဲ့ချိန်မှာအမျိုးသမီးကလည်းကြံမိကြံရတဲ့အဲ့ဒီလူမျက်နှာကြီးကိုဆွဲကုတ်ချလိုက်တာပါ။အဲ့လိုနဲ့အမျိုးသမီးကိုအသက်ကုန်ကြိုက်ပါတော့တယ်။အားလုံးကလည်းကိုယ်နဲ့မဆိုင်သလိုပဲကြည်နေကြပါတယ်။ဒါပေမဲ့ခဏနေတော့အကြောဦးတလုံးကရုတ်တရက်သူ့ခေါင်းကိုလာမှန်ပါတော့တယ်။အဲဒီလူကလည်းခဏတော့မူးမိုက်သွားပေမဲ့ပြစ်ပေါက်တဲ့သူကိုဒေါသကြီးနဲ့လိုက်ရှာတော့တာပါ။အဲဒီမှာအရက်ချက်တဲ့နေရာကသပင်ရှည်ရှည်နဲ့တယောက်ကိုမင်းလာကွာဆိုပြီးတော့ထိုးကြိတ်ကန်ကြောက်ပါတော့တယ်။ပြီးတော့သူ့လက်ဘင်းကိုညစ်ကအရက်အိုးနဲ့လောင်းချနေပါတယ်။အဲဒီလိုလောင်းနေရင်ကလည်းအရက်အိုးကိုဖောက်ပြီးတော့လက်သီးလုံးထွက်လာကအဲဒီလူတိုင်းကြီးရဲ့လက်မျိုးကိုဆွဲညစ်ပြီးတော့အရက်အိုးတွေကြားထဲကိုကင်ပေါက်လိုက်ပါတယ်။သူကတော့ရံမူးနေရပါပြီးတော့လေသူ့ကိုလာတိုက်ခိုက်ကြတဲ့လူတိုင်းကြီးရဲ့တပည့်တွေကိုတယောက်ပြီးတယောက်အရမူးတိုင်းနဲ့ကောင်းကောင်းကြီးဘင်းလို့ပေးလိုက်တဲ့အကွက်တွေဟာအားရကြကြီးပါပဲခင်ဗျာခဏနေတော့လူတိုင်းကောင်းဆောင်ကြီးဟာသူ့စီပြောင်းလာပြီးတော့တွယ်မယ်လို့ပါဒီဟာလဲနေလျက်နေပဲသူ့ကိုတောင်းကျွေးထလိုက်လို့သူ့ခင်ဗျာမှာတွန်းလိန်တွန်းလိန်နဲ့မလူသာမလုံသာဖြစ်ပြီးတော့ပြန်ကိုမထနိုင်တော့ပါပြီးတော့လေတတ်မယ်ဖြတ်မယ်ဆွဲပုံစံနဲ့သူ့လူတွေထပ်ပြီးတော့ရောက်လာတော့ထီရန်ကဖြဲအော်လိုက်ရုံနဲ့အကုန်တွန်းပြီးတော့နောက်ပြန်ဆုတ်သွားကြပါတယ်သူကိုလောင်ဝင်တိုက်ခတ်တဲ့သူတယောက်ချင်းစီကိုလည်းလက်စားလက်နာကြားကြတဲ့အကုန်လုံးကိုဖဲ့ပြစ်လိုက်တော့တာပါနောက်ဆုံးလောင်ငယ်သားခေါင်းဆောင်လုံးထင်ရတဲ့သူတယောက်ပဲကြံတော့တဲ့အတွက်မာဒူးပြန်တစ်ချက်ကျွေးလိုက်တာရေတွေတဲထားတဲ့အိုးဘုံကြပြီးတော့ဇန်းငင်ဇန်းငင်နဲ့တွန့်လိန်သွားပါတော့တယ်ဂျိုနဲ့ထီရန်တယောက်ထဲပင်ညာပေးချက်နဲ့ဂျုံကုံတဲ့လူရိုင်းလိုလိုလူမိုက်လိုလိုအုပ်စုကြီးဟာအကုန်လုံးမျိုးကန်းကုန်ပါတော့တယ်ထီရန်လူတွေရောက်လာပြီးအကုန်ဖမ်းလိုက်တော့ခေါင်းဆောင်ဖြစ်သူကချမ်းသာပေးပါလို့လုံနေလို့ထီရန်ကလည်းသူငယ်စဉ်ခါကပြောခံခဲ့ရသလိုငါမင်းကိုခွင့်ရတစ်ခုပေးမယ်လို့ဆိုပြီးတော့သူ့ကိုမိချောင်းကန်နဲ့ပြစ်ချခိုင်းလိုက်ပါတော့တယ်။အဲဒီလူကလည်းအတိတ်ကဖျက်ကိုပြန်မှတ်မိသွားခဲ့ပါလေ။ဒါပေမဲ့သူကတော့ထီရန်လုံးမိချောင်းကန်ထဲကနေပြန်ထွက်လာနိုင်မဲ့အစွမ်းအစရှိမယ်မထင်ပါဘူး။ပြီးတော့ထီရန်လောင်ဝင်ထဲကဂျုံတွေကိုလွတ်ခိုင်းလိုက်ပါလေ။ညာဘက်ကတော့ထီရန်ရဲ့လူတွေဟာသူတို့ရဲ့ရိုးရာတလေးအကပွဲတော်ကိုကျင်းပနေကြပါလေ။ထီရန်ကတော့အခြားတနေရာမှာတယောက်ထဲသွားထိုင်နေတဲ့အတွေးအဆလေးတွေကိုပြန်ပြီးတော့ပုံဖော်နေခဲ့တာပါ။သူရဲ့မိဘရိရှိအောင်ကိုပြန်သွားဖို့လာခေါ်လို့ပင်ကိုသူကနှုတ်ဆက်နေတာပါပင်ကပေးမသွားခြင်းလို့ငုံနေခဲ့ပါလေသူကိုလာခေါ်တဲ့လွန်ခလိုင်ဆိုတဲ့စစ်တီကအချိန်မရှိတော့ဘူးသွားမယ်သခင်လေးဆိုလို့သူလည်းမြင်းပေါ်တက်ပြီးတော့ခြူလုံးလက်ကောက်လေးကိုပြလိုက်ပါလေပင်ကလည်းအရာကိုမြင်ပြီးတော့ပြုံးနေပါတော့တယ်ဒီရန်ကလည်းအဲ့ဒီခြူလုံးလက်ကောက်လေးကိုပြစ်ပေးခဲ့လိုက်ပါလေပင်ကပူစားလို့သူကအယူစီကနေလှည့်ပတ်ပြီးယူခဲ့တဲ့ဟာလေးပါပဲလွန်ခလိုင်ကအမှန်တော့တစ္ဆာပေါပြီးထီရန်ကိုညာခေါ်လာခဲ့တာပါလမ်းမှာသူ့ဖေရဲ့စစ်တီတယောက်နဲ့တွေ့လို့အဲ့ဒီစစ်တီကထီရန်ကိုပြန်ထွက်ပြေးခိုင်းလိုက်ပါလေထီရန်တို့ရဲ့အိမ်ကလည်းမီးရှို့ဖျက်ဆီးခံရပြီးတော့ထီရန်ရဲ့အဖေအရှင်စီအားဒီချောနဲ့သူ့အမေကိုလည်းတော်ဝင်စစ်တီခေါင်းဆောင်လူအုပ်မှရာဂျစ်ဆမ်ကရရဆက်ဆက်တပြစ်ခိုင်းလိုက်ပါလေအဲဒီကိုထီရန်ကရောက်သွားပြီးတော့မျက်မြင်တွေ့လိုက်ခဲ့ရပါလေထီရန်ကအဲ့ဒါကိုတွေ့ရပြီးအော်မေလို့တော့သူ့ဖေစီအားဒီချောရဲ့စစ်တီတယောက်ကပါဇက်ကိုဆွဲပိတ်ထားလိုက်တာပါဒါပေမဲ့ထီရန်ဟာသူ့ဖေတတ်ခံရတဲ့အချိန်မှာခံမရနိုင်ဖြစ်လုံးပြီးထအော်လိုက်လို့ရာဂျစ်ဆန်ကသူ့လူတွေကိုလိုက်ပြီးတော့ဖမ်းခိုင်းပါတော့တယ်။အဲဒီမှာပဲဒီချောရဲ့စစ်တီကထီရန်ကိုမြင်းနဲ့တင်ခေါ်ပြေးပြီးဇလန်းအဆကတော့အဲ့ဒီလိုဖြစ်လာခဲ့တော့တာပါ။အဲဒီမှာထီရန်ရဲ့အတွေးအဆပြတ်သွားပြီးတော့သူ့လက်သူဓမြောင်ကိုပုတ်ဆွဲကထွက်လာတဲ့သူ့ရဲ့အသက်စာဆိုးနေခဲ့ပါတယ်။သူ့မိကိုတတ်တဲ့သူကိုတွေးအောင်ရှာပြီးတော့ပြန်တတ်ဖို့ပါပဲ။
အရာကိုသူ့ရဲ့မွေးစားပေးချာနိုင်ကလည်းသိနေပါတယ်။အားကြောင့်လက်ရှိချိန်မှာထီရန်ကိုမင်းဖြစ်တင်မြောက်မယ်လို့ယာထားပေမဲ့ရင်ထဲကအဆိုင်ခဲကိုအရင်ရှင်းပြဖို့အတွက်သွားလိုက်ပါအောင်လို့ချာနိုင်ကဆိုလိုက်တာပါ။ဂရုတောင်ဆွဲမှာရှိတဲ့လူတိုင်းကမင်းပြလာမဲ့အချိန်ကိုစောင့်နေပါပါလို့လဲချာနိုင်ဟာစိတ်မကောင်းတဲ့ပုံစံနဲ့ပြောနေခဲ့ပါတယ်။ထီရန်ကလည်းသူ့မွေးစားအဖေကိုထိုင်ကတော်ပြီးတော့ထွက်လာခဲ့ပါလို့တည်။ဒေါ်ဝင်စစ်တီခေါင်းဆောင်ရာဂျေးဆမ်ဦးဆောင်တဲ့အယုဒ္ဓယာဟာကွာရာဒီဘတိုင်းပြည်ကိုတအူးဆာမိုင်းစနစ်နဲ့အုပ်ချုပ်နိုင်ခဲ့တဲ့အထိမ်းအမှတ်နဲ့ရိုးရာပွဲတော်ကြီးတစ်ခုကိုပြုလုပ်ခါအောင်ပွဲခံနေကြပါတယ်။အလွန်ကြီးတဲ့ခန်းထားတဲ့ပွဲတော်ကြီးတစ်ခုပါပဲ။အပြင်စေခန်းထားရာလုံကိုမှတင့်တယ်လှပပြီးမိမပြိုလေးများစွာနဲ့ကပြဖြောပြနေကြတာပါ။အဲ့ဒီထဲမှာဂလုံကလည်းပါဝင်လာဖြစ်လို့ဂလုံငှက်မင်းဖြစ်တဲ့ဝက်စားစင်ပြီးကပြနေပုံမှာတော်လေးကိုတဘာဝကြလာပါတယ်။အကမဲခေါင်းဆောင်မိမပြိုလေးဟာလည်းရာဂျစ်ဆန်ကိုခြေတော်တင်ခံမှုဥညွတ်နေရပါတယ်။အရိကမဲလေးကိုဂလုံးငှက်ကတဲ့သူကတတိထားပြီးတော့ကြည်နေခဲ့တာပါအဲလိုများများဆန်ဆန်ကြီးကပြနေတုံးမှာပဲဂလုံးငှက်ကနေတဲ့သူကမိကိုရန်တွေဖောက်လိုက်ပြီးတော့ရာဂျစ်ဆန်ကိုလှုပ်ကြံပါတော့တယ်ပြီးတော့သူ့ရဲ့ဂလုံးမျက်နှာဖုံးကိုချုပ်ပြလိုက်တော့တာပါသူကတော့ရာဂျစ်ဆန်ကိုဂလစားချေပို့တာအချိန်များစွာစောင့်နေခဲ့ရတဲ့ထီရန်ဖြစ်နေခဲ့ပါတယ်ထီရန်ရာဂျစ်ဆန်ကိုဓာတ်နဲ့ထက်ခါခုတ်ချလိုက်ပါတယ်ပြီးတော့သူလူတွေတယောက်ပြီးတယောက်ဝင်လာလို့ခုခံနေရပါသေးတယ်ရန်သူတွေသူ့ဘေးမှာဝိုင်းအောင်လာခဲ့စဉ်နောက်ဆုံးသူ့ရဲ့မျက်လှည့်ပညာနဲ့ရန်သူတွေကိုလှည့်စားပြီးတော့ရာဂျစ်ဆန်နားကိုပြောင်းသွားကဓာတ်နဲ့ခုတ်ချလိုက်ပြီးကာပွဲမှာဖျော်ပြင်းနေရတဲ့အကခေါင်းဆောင်မေမီပြိုလေးကိုတစ်ချက်လှည့်ကြည့်ကထွက်သွားခဲ့ပါတော့လေဒီရန်သူမိဘတွေကိုတတ်ခဲ့တဲ့သူကိုဂလစားချေပြီးပြီဆိုပြီးတော့သူ့ရဲ့တိုင်းပြည်ကိုပြန်လာတော့ရွာထဲမှာတယောက်မှမတွေ့ရတော့ပါဘူးထူးဆန်းသွားပဲအကုန်လုံးပျောက်ဆုံးနေခဲ့ကြတာပါအဲ့ဒါနဲ့သူကလည်းအဖေပြည့်သူချားနိုင်ကိုအော်ခေါ်နေခဲ့ပါလေအဲ့ဒီမှာဝိယုံနဲ့မျက်နှာဖုံးစွတ်လူတယောက်ထွက်လာပြီးတော့ဒီရန်ကိုတိုက်ခိုက်ပါလေဒီရန်ကလည်းဝေယုံနဲ့လူကိုတွေ့ပြီးတော့သူ့ဖေအသက်ခံစဉ်ကအခြေအနေကိုပြန်မြင်အောင်ပြီးတော့မျက်ရည်ကျမိသွားပါတယ်။ပြီးတော့နှစ်ယောက်သားအစွမ်းကိုတိုက်ခိုက်ကြပါတော့တယ်။အဲ့ဒီတယောက်လဲသွားတော့နောက်ထပ်ဝေယုံနဲ့လူထပ်ပေါ်လာပြီးတော့တိုက်ခိုက်နေတော့ရန်သူတွေအများကြီးထပ်ပြီးတော့ရောက်လာခဲ့တာပါ။နေကြလို့လူတွေလည်းတယောက်ပြီးတယောက်ပေါ်လာပါတော့တယ်။ဒီရန်ကလည်းတယောက်ထဲနဲ့အကုန်ပတ်ပြီးတော့ကျန်းရပါတော့တယ်။တဏီယာမတို့ဒီရန်အထိနာသွားခဲ့ပါလေ။ရန်သူတွေကလည်းအဆက်မပြတ်ကိုထပ်ပြီးတော့ထွက်လာကြတော့ဒီရန်ဒဏ်ရာနဲ့လဲကျနေတဲ့သူ့ရဲ့ဒဏ်ရာကိုသွေးတိတ်အောင်တဲရီကျုံပြီးတော့အုံလိုက်ပြီးအဝစ်စီးကပြန်ကျုံထလာပြီးတော့နန်ချက်ကူနဲ့အကုန်ပတ်ပြီးတော့ကျုံပါတော့တယ်။ဒါသမားတွေအုပ်စုလိုက်ဝင်လာကြပြီ။ထီရန်သူ့ရဲ့နန်ချက်ကူရိုက်ချက်တွေနဲ့တယောက်ချင်းစီကိုဇက်တိုက်ဖြုတ်နေတော့တာပါ။ထီရန်လဲကျသွားတော့ဒါသမားတွေကလည်းမကုံမခန့်နိုင်ထပ်ပြီးတော့ရောက်လာပါသေးတယ်။အဲဒီမှာထီရန်ကင်တွယ်ခဲ့တဲ့ဆွဲစုံစင်ကြီးရောက်လာတော့ဒါသမားတွေကနောက်ဆုတ်ကုန်ကြပါလိမ့်။စင်ကြီးကထီရန်ကိုဟန်ထားပြီးတော့မှထီရန်ကလည်းမနေအောင်ပြန်ထားရင်းနဲ့စင်ကြီးရဲ့အကာအကွယ်နဲ့ဝင်လာသမျှဒါသမားတွေကိုမန်တင်းကပြန်ပြီးတော့တိုက်ခိုက်ပါတော့တယ်။ပြီးတော့ထီရန်စင်ကြီးပေါ်တတ်ထိုင်လိုက်တုံးမှာအနောက်မှာကြီးကန်းလူသားကရောက်လာပြီးတော့စင်ကြီးပေါ်မှာပဲတိုက်ခိုက်ကြတော့တာပါဒါပေမဲ့ထီရန်အားရင်ကုန်ခန်းလာလို့ကြီးကန်းလူသားရဲ့လက်မှာလဲကျသွားပါတယ်ထီရန်အောက်ကိုကျသွားပြီမဲ့ဝင်လာတဲ့ဓာသမားတွေကိုထပ်ပြီးတော့ဖြိုလိုက်ပါသေးတယ်အားဒီမှာနန်းတွင်ကစစ်သူကြီးနဲ့စစ်သည်အင်အားတွေရောက်လာကြပြီးသူ့ကိုဝိုင်းထားလိုက်ကြပါတော့တယ်ရာဂျေးဆန်ကိုတိုင်ဦးစီးပြီးတော့ရောက်လာခဲ့တာပါထီရန်ထင်ထားတာကရာဂျေးဆန်ကိုသူတတ်ခဲ့တယ်လို့ထင်ထားခဲ့တာပါအမေတော့ရာဂျစ်ဆန်ကသူ့ကိုယ်ပေါ်မှာတန်ချက်ကဝစ်ထားခဲ့တာဖြစ်ပါတယ်။ပြီးတော့ရာဂျစ်ဆန်ကသူ့လူတွေကိုအော်ပြောလိုက်ပါတယ်။မင်းတို့အားကုန်ခံစရာမလိုဘူး။သူ့ကိုတတ်မဲ့လူတယောက်ကစောင့်နေတယ်ဆိုပြီးတော့ပါ။အဲ့ဒီထွက်လာတဲ့သူကတော့သူ့ရဲ့မွေးစားဖေချာနံမဲဖြစ်နေခဲ့ပါတယ်။ရာဂျစ်ဆန်ကထီရန်ကိုထပ်ပြောလိုက်ပါတယ်။မင်းအဖေကိုတတ်တဲ့သူကသူ့ပဲဆိုပြီးတော့ပြောလိုက်တာပါ။အဲ့ဒီမှာမင်းတတ်နိုင်တတ်တော်လူလည်းပြောလိုက်ပါတယ်။ထီရန်အလိုမဲ့အံ့ဩသွားရပြီးတော့သူ့မွေးစားဖေနဲ့ပြန်ပြီးတော့တိုက်ခိုက်ကြရပါတော့တယ်။တိုက်ခိုက်ရင်းနဲ့ခြာနဲ့ဓာဟာထီရန်ရဲ့ဓာတွေကိုမြုပ်ဝင်ပြီးလဲကျသွားပါတော့တယ်။ထီရန်အားရင်လည်းမရှိတော့တာကြောင့်ခြာနဲ့လက်ထဲမှာလဲကျသွားပြီမဲ့ခြာနိုင်ကသူ့မွေးစားခဲ့တဲ့သားကိုတန်အောင်စဉ်ရှိခဲ့တဲ့အတွက်မင်းဖေရဲ့အသက်ကိုငှအသက်နဲ့ပြန်ရောပေးပြရသည်ချစ်တဲ့သားရည်ဆိုပြီးတော့ထီရန်ရဲ့ဓာကိုချိုးလိုက်တော့ဂျန်နဲ့ဓာအချိုးကခြာနဲ့ရဲ့လက်ပင်ကိုဖြတ်လိလို့ဖြစ်သွားပြီးထီရန်ရဲ့လက်နဲ့ပဲအသေးခံပေးလိုက်ပါတော့တယ်။ဒီရန်ကလည်းသူ့မွေးစားဖေနဲ့တူလဲကြနေနဲ့ခြာနံလို့អော်လိုက်တော့တာပါရာဂျစ်ဆန်သူ့ကိုဖမ်းခေါ်သွားခိုင်းလိုက်ပြီးတော့ချက်ချင်းမသေးသေးပဲညှင်းပန်းနှိပ်စက်ကြလို့ပြောလိုက်ပါတော့တယ်အဲဒီမှာထီရန်ရဲ့ဘဝအဆုံးသတ်လို့နေပါဖြစ်ခဲ့ပြီမိတ်စိတ်ဆွမ်းအားရိသစ္စာတရားရိနဲ့ခွန်အားရိပေါင်းဆက်ပြီးတော့သူ့ရဲ့တတ်တန်းဟာလည်းပြန်ရှည်ခဲ့ပါတယ်ဆိုပြီးဇက်ကားလေးကလည်းဒီညမှာလည်းအဆုံးသတ်သွားခဲ့ပါတော့တယ်ခင်ဗျာー
ที่อังกฤษราชสำนักพังก็ตัวเก็บไปโดนนิสซาบารุดิมาดีไม่ใช่เอพีดันสัตว์ตงกูเข้าอยู่ไม่สูบเลยเยอะแยะสักกูนิสซาจารุระบะยังคู่กันบุรุษจูซาไลดีบีเมสิดีเอ็นอาร์จิโอพิโอควินไนมูตัวการตู้มาอาเอ็นวิเล่มาชีโร่บ่าวจิโร่เนี่ยที่อันเล่อันนี้สักกันบัวมาเป็นมาดีไม่ใช่เอพีเดทิโกลูเล่เข้าอยู่บารุดิที่วันเกิดเองอ่ะอากาศเป็นอาเตมุตู้ยังมีบารุเอ็กเฮเรซิอาจิเอียวมาโร่โยกาเดริโกกูตาปีเดสักกันกูพูนท่าบารุအကြောင်းကတော့ကျင်းစာတိုက်ခဲနဲ့ဆိုပြီးတော့ယောဂါခန်းစားနေရတဲ့သူတွေကိုကုသပေးနေရလို့ပါပဲ။တရားငယ်စင်ကပင်ဆိုတဲ့ကောင်မလေးနဲ့လမ်းလျှောက်ထွက်စီမှာတွေ့ခဲ့တဲ့အယူကလည်းအဲ့ဒီနားမှာရှိနေတော့ပါပဲ။လူတွေလုံးရှုံနေတော့အဲ့နားမှာသွားရှုံနေလို့သူ့ကိုအဲ့နားမှာလာဖို့အတွက်မောင်းထုတ်လိုက်ကြပါသေးတယ်။တရားနဲ့ပင်တို့ရဲ့အကပညာတင်ပေးတဲ့ဆရာကြီးဝူဟာတရားထိုင်တရားမှတ်တဲ့တရားအလုပ်တွေကိုပဲအားစိုက်လုပ်နေခဲ့တော့တာပါ။တရားဘွားကလည်းသွေးတံတဆွဲဆွဲနဲ့အများနဲ့နှိပ်စက်ခံရပြီးတော့မသေးမရှင်ဖြစ်နေရတဲ့ဘဝမှာရောက်ပြီးတော့ခံစားနေရပါတော့တယ်။ဒေါ်ရဲတဏျာကရဲရိုက်ဟောင်းတစ်ခုထဲမှာတော့တခါကတရားကိုတိုက်ခတ်ခဲ့မှုတဲ့ကြီးကန်းလူသားဟာသူ့ရဲ့အောက်လန်းမိစ္ဆာအစီအနေကိုထုတ်ပြီးတော့ဆရာကြီးဝူကိုတိုက်ခိုက်နေပါလေ။ဆရာကြီးဝူကတော့အထလန်းဝိစ္ဆာကိုကြင်ကြံအားထုတ်နေစမှာအောက်လန်းနဲ့တိုက်ခိုက်လာသမျှကအရာမရောဘဲနဲ့တံပြန်ပဲသွားခဲ့တာပါ။ပြီးတော့ဆရာကြီးဝူဟာတရားအလုပ်တွေလုပ်ရင်းနဲ့နောက်ဆုံးလူဝိချောင်းကိုအပီးဆုံးလောက်ကသင်္ကန်းဝစ်လိုက်ပါတော့တယ်။ဘုံကြီးပြင်းတဲ့ဆရာကြီးဟွာတော်တွင်တဏျာကဗုဒ္ဓရဲ့တရားရှိခွက်ခြေရာတော်ကိုကြာဘူးနဲ့တွားပြီးတော့ကတော့ခဲ့ပါလိမ့်။ရာဂျေဆန်သူ့ရဲ့ပလင်ပေါ်မှာထိုင်ပြီးတော့ထိတ်လန့်တုံလောက်ကစိတ်တွေချောက်ချပြီးအတန်တွေကြားရောက်နေပါလိမ့်။အဲ့ဒါကတော့မင်းငုံကကျင်းစာတိုက်တယ်။ဇက်စုံယုံစာထိတ်လန့်ဘွယ်ကောင်းနဲ့အစုံသားနဲ့ကြုံရလိမ့်မယ်ဆိုပြီးတော့ပါ။ဘာလို့အဲ့ဒီလိုဖြစ်နေရတာလဲဆိုတော့ပြီးခဲ့တဲ့ချိန်တုန်းကဘင်းကြီးဟာသစ္စာရည်တောက်သုံးပွဲကျင်းပတဲ့အချိန်မှာရာဂျေဆန်အဲ့ဒီသစ္စာရည်တွေထဲမှာအစိတ်ခတ်ပြီးတော့ဘီရင်ကြီးကိုလှုပ်ကြံခဲ့ပါလိမ့်။အဲ့ဒါနဲ့ဘီရင်ကြီးတေဂာနီသူ့ကိုဂျိန်စာတိုက်သွားခဲ့တော့တာပါ။အခုတော့ရာဂျေဆန်ခြောက်ချပြီးတော့ပြန်ပြီးတော့ခံရပါပြီ။သူ့ရဲ့တရဖူတဲကနေသွေးတွေစီးကြလာကသူ့ရဲ့နန်းဆောင်ကငလင်းတွေလှုပ်ပြီးတော့ပြိုကျလာပါတော့တယ်။ပြီးတော့လည်းထွက်ကြည့်လိုက်တော့သူ့ရဲမတ်တွေအကုန်လုံးတည်နေကြတာကိုတွေ့ရပါတော့တယ်။အဲ့လိုနဲ့ပဲအိမ်မဆိုးတွေမှတ်နေခဲ့တာပါ။သူလန်လို့လာတော့ထီရန်ဦးစီးခဲ့ရတဲ့ခြာနိုင်ရဲ့လူတွေဟာထီရန်ကိုလာကယ်ဖို့တော့တိုက်ခိုက်ပြီးတော့ဝင်လာကြပါလိမ့်။အဲဒီမှာကြီးကန်းမိစားကလည်းရောက်လာပြီးတော့ဝင်တိုက်ခိုက်ပေးနေခဲ့တာပါ။အဲဒါကိုရာဂျေဆန်ကသဘောကျပြီးတော့လက်ခုပ်တီးကသူ့စီမှာအမှုလာထမ်းဖို့တော့ပြောလိုက်ပြီးလိုအပ်တာမှန်သမျှကိုဖြည့်ဆည်းပေးမယ်လို့ဆိုလိုက်ပါလိမ့်။ကြီးကန်းမိစားလည်းသူလိုချင်တာမရှိဘူးလို့ဆိုလိုက်တာပါ။အဲဒီမှာရာဂျေဆန်ကသူ့ကိုရွှေတင်းကားတစ်ထုပ်ပစ်ချပေးလိုက်ပြီးတော့မင်းကငါ့လိုဂရုဒာဘယင်ကိုညှိနှိုင်းရမယ်နေတာမှမရှိဘူး။အခုလာပြီးညီတိုင်းရလာအောင်ဘလို့လှုပ်ပြီးတော့အတင်းရဲနေတာလဲလို့ဆိုလိုက်ပါလေကြီးကမိစားကလည်းအရှင်ခုတော်အိမ်မဆိုးတွေမှတ်နေတယ်မလားအိမ်မထဲကဂျိန်စာအရှင်ရဲ့ကြံရှိနေသေးတဲ့ဘဝကိုချောက်လန့်နေလိမ့်မယ်အရှင်ကိုဂျိန်စာတိုက်တဲ့သူကိုလည်းသူသိတယ်လို့ဆိုလိုက်ပြီးတော့အဲ့ဒီဂျိန်စာကိုလည်းသူတယောက်ပဲဖျက်နိုင်တယ်လို့ဆိုလိုက်တာပါပြီးတော့အရှင်မင်းမြတ်ကျွန်တော်ရှိတဲ့နေရာစီလာကိုလာရမယ်လို့ပြောပြီးတော့ထွက်သွားခဲ့ပါတော့တယ်ရာဂျေဆန်ကလည်းဒေါသကြီးထွက်ပြီးတော့ထီရန်ရဲ့ခေါင်းကိုမနှက်ပြန်ဖြတ်ပြစ်မယ်လို့ပြောလိုက်ပါလေ။အရာကိုရွာထဲမှာချိန်ညာလိုက်တော့ဘုံကြီးဝစ်သွားတယ်ဆရာကြီးဟူရဲ့တပည့်တွေကတွေ့သွားခဲ့တော့တာပါ။နောက်ရမှာတော့ထီရန်ကိုခေါင်းဖြတ်တတ်ဖို့အာနာဘကဝသားတွေကလည်းအသင့်ဖြစ်လို့နေပါပြီ။အရာနဲ့ရာဂျေဆန်တတ်ဖို့အမိန်ပေးလိုက်ပါတော့တယ်။အာနာဘကဝသားတွေကလည်းထီရန်ရဲ့ခေါင်းကိုဖြတ်ဖို့ဓာတ်နဲ့ရွေလိုက်ပါလေ။ပြီးတော့ခုတ်ချပြစ်လိုက်ဖို့အာယူနေတော့မှကွန့်မြတ်ချင်းရန်နာမယ်လို့អော်လိုက်တဲ့အတန်းကထွက်လာခဲ့ပါလေ။ပြီးတော့ဆွေသားတက်ကိုကင်လာတဲ့မြင်းစီသမားတယောက်ဝင်လာခဲ့တာပါပြီးတော့လည်းအယုဒ္ဓယာဘုရင်အမိန့်ပါတယ်ဆိုပြီးတော့ဘုရင်သားကိုမြှောက်ပြကနန်းတော်ကဆေးလွှတ်လိုက်လို့ဒီချင်းသားကိုတင်မိန်ကနေခေါ်ဆောင်သွားဖို့လာခဲ့တာပါဆိုပြီးတော့ထီရန်ကိုခေါ်သွားခဲ့ပါလေအဲဒီမှာဘရာဂျစ်ဆန်နဲ့ဒေါသတွေထွက်ပြီးတော့ကြံနေကြရတော့တာပါပြီးတော့အမတ်တွေနဲ့အစည်းအဝေးလုပ်နေခဲ့ပါလေအမတ်တယောက်ကလည်းမျက်နှာလိုမျက်နှာရလှုပ်ပြီးတော့သစ္စာပေါင်းတယောက်ရှိရမယ်လို့ဆိုနေခဲ့တာပါပြီးတော့လည်းထီရန်ကိုရှာဖွေဖို့လူလွတ်လိုက်မယ်လို့ပြောပါလေအရီမာရာဂျေဆန်ကလည်းဂျိန်စာတကူကပြနေလို့စိတ်တွေကစင်ကြားဖြစ်လာခဲ့ပါလေ။ဂျိုနဲ့ထင်းကြားထင်းမြင်ကြားမြင်ပြီးတော့အမတ်တွေကသူ့ကိုငါမင်းကိုဂျိန်စာတိုက်တယ်။ဆက်စုပ်ယုံရှာထိတ်လန့်ဝဲကောင်းတဲ့အဆုံးသတ်နဲ့မင်းကြုံရလိမ့်မယ်လို့ဝိုင်းပြောနေရလို့ပဲမြင်ယောင်နေတော့တာပါ။အိုင်လိုနဲ့ကြောင်ကရန်နေဖြစ်ပြီးတော့အမတ်တယောက်ကိုဓာတ်နဲ့ခုတ်သက်ပစ်လိုက်ပါတော့တယ်။သူသတိပြန်ပြီးလေလာတဲ့ခါမှာတော့အမတ်တယောက်ကသူ့ရဲ့ဓာတ်ချက်နဲ့တင်းနေရာကိုတွေးလိုက်ရပါတယ်။အရှိထွက်ကြည့်တော့လေသူ့ရဲ့နန်းဆောင်အပေါ်ကောင်းကင်မှာကြီးကန်းအုပ်ကြီးပြန်ဝဲနေတာကိုတွေးလိုက်ရပါတယ်။ထီရန်ကိုခေါ်လာတဲ့သူတွေကရွာကဆေးကုတဲ့စခန်းလေးကိုရောက်လာကြပါလိမ့်။ပြီးတော့သူ့ကိုအမြန်တေးလာကြပြီးတော့အသက်ကယ်ပေးဖို့ပြောလိုက်တာပါ။အဲဒီမှာရာဂျေဆန်စီအကမဲ့ဖြစ်နေဖြောပြေးခဲ့ရတဲ့မိန်းကလေးကလည်း volunteer provider လုပ်နေလို့ထီရန်ကိုမြင်ပြီးတော့မှတ်မိသွားခဲ့ပါလိမ့်။အဲဒီမှာထီရန်ကိုလိုက်ဖမ်းတဲ့သူတွေရောက်လာကြပြီးတော့ဖျက်ဆီးကြလို့
သူတို့ရဲ့ဆေးကုစခန်းလေးကလည်းအကုန်ပျက်စီးသွားပါတော့တယ်အခမေမင်းကလေးကသတိမေ့နေတဲ့ထီးရန်ခန္ဓာကိုယ်ဆွဲယူပြီးတော့တောင်းတနေရာမှာပုန်းနေပေမဲ့ရန်သူတယောက်ကတွေ့သွားတဲ့အတွက်ဖမ်းခေါ်မယ်လို့မှဆရာကြီးတယောက်ကရောက်လာပြီးတော့ဝက်လုံးနဲ့ညိုက်ထလိုက်လို့ရန်သူရဲ့ခေါင်းဆောင်ကိုကွဲပြီးတော့မူးနောက်သွားပါတယ်ပြီးတော့ဝက်လုံးနဲ့ထိုးချလိုက်တဲ့အချိန်မှာရန်သူကဓားနဲ့ဝက်လုံးကိုကာလိုက်တော့နှစ်ချမ်းဖြစ်သွားပါတယ်အရာနဲ့ဆရာတစ်ပည့်နှစ်ယောက်ကဝက်ချမ်းကိုရန်သူလက်ပင်ကိုကပ်ပြီးတော့ဆွဲချလိုက်တာပါရန်သူကလည်းသူတို့ဆရာတစ်ပည့်နှစ်ယောက်လုံးကိုတပစ်လိုက်ပါတော့တယ်ပြီးမှထီရန်နဲ့မိန်းကလေးတို့စီသွားပြီးတော့ရှေ့မှာရက်ကြည့်နေလို့မိန်းကလေးကကြောက်နေတာပါနောက်တော့ရန်သူရဲ့လက်မျိုးနဲ့ကွဲသွားပြီးသွေးတွေပန်းထွက်လာပါတော့တယ်ခုနကသူတလိုက်တဲ့ဆရာတစ်ပည့်နှစ်ယောက်ရဲ့ဝက်ချမ်းနဲ့ပိုဆွဲလိုက်ခြင်းကပြတ်ချထားတာကအခုမှဒဏ်ရာကပေါ်လာလို့ပဲဖြစ်ပါတယ်မိန်းကလေးကလည်းမျက်လုံးမြင်းများဆန်ပြူနဲ့ကြည့်ပြီးတော့အံ့ဩနေတော့တာပါပြီးတော့မှထီရန်ဘုန်းကြီးဝူစီကိုရောက်သွားပြီးတော့ဈေးကူသားမှုပြုလုပ်ပေးကြပါတော့တယ်မင်းကလေးကလည်းထီရန်တို့မျောလင်းချက်ရှိပါသေးလားဖះဆိုပြီးမေးကြည့်တော့ထီရန်ကနမိတ်မကောင်းတဲ့နှက်ခတ်အောက်မှာမွေးဖွားလာပြီးသူ့ရဲ့အတိတ်ကပြုခဲ့တဲ့အကြောင်းအရာကြောင့်ဒီဘဝမှာသူ့ကိုဆင်းရဲဒုက္ခရောက်စေရတာလို့ဘုန်းကြီးဦးကဆိုပါတယ်အသီးစိတ်မဲ့နေခန္ဓာကိုယ်ကကြီးမားတဲ့စိတ်ဒေါသကနေလွတ်မြောက်ဖို့စိတ်ဝိညာဉ်ကိုဆောင်ဆိုင်နေတော့ပဲလို့လည်းဆိုလိုက်ပါတယ်တဘောကတော့မျောနေတယ်လို့ပြောတာပါဒါပေမဲ့သူ့ရဲ့ဒုက္ခကလွတ်မြောက်ဖို့ဘုန်းဘုန်းကကြိုးစားရအောင်ပဲလို့ဆိုလိုက်ပါသေးတယ်အဲ့တော့ဘုန်းကြီးဦးကရွာရဲ့အလဲမှာထီရန်ကိုရည်စူးပြီးတော့ဗုဒ္ဓရုပ်ပွားတော်တစုကိုတီထားကိုးကွယ်ဖို့တော့ပြောလိုက်ပါလေ။အရာမထီရန်ရဲ့အတိတ်ကအကုသိုလ်ကံတရားတွေဟာပြေလျော့ပြီးတော့သူ့ရဲ့စိတ်ဝိညာဉ်ဟာလည်းခန္ဓာကိုယ်ကိုပြန်လာကပ်လိုက်မယ်လို့ဆိုလိုက်ပါလေ။အရိဖရာရုပ်ပွားတော်ကိုကြေးရုပ်ပွားတော်ဖြစ်နေတွန်းလောင်းမှုတော့ရွာသားတွေကကိုယ်မှာရှိကြတဲ့ကြေးပစ္စည်းတွေကိုထုတ်လာကြရပါလေ။အရိမအကမေမင်းကလေးကလည်းထီရန်သူ့ကိုအယူစီကနေယူပေးခဲ့တဲ့ခြုံလုံးလက်ကောက်လေးကိုထုတ်လာပြီးတော့ထည့်လိုက်ပါလေ။အမှန်တော့သူကပင်ဆိုတဲ့ကောင်မလေးပါပဲ။နောက်မှာတော့ဖះလဲသုံးလောက်လို့ပြီးထီရန်လဲသတိပြန်ပြီးတော့လဲလာတော့တာပါအဲဒီတော့မှပင်ကလည်းပြုံးနိုင်သွားပါတော့တယ်အယူကောင်ကလည်းထီရန်သတိရလာလို့ထကနေပါတော့တယ်ဒါပေမဲ့တော့ရာဂျစ်ဆန်သူ့ရဲ့ပလီမာထိုင်ပြီးတော့သူကြားနေကြအတန်ဖြစ်တဲ့ငါမင်းကိုချိန်စာတိုက်တယ်စေစုံဂျွန်ရှာထိုင်လန်ဘွယ်ကောင်းတဲ့အဆုံးသတ်မျိုးနဲ့မေ့ကြုံရမယ်ဆိုပြီးတော့ပဲကြားကစိတ်တွေကြောင်ချောက်ချားတွေဖြစ်ပြီးတော့အော်ဟစ်နေရပါတယ်ဒီဘက်မှာတော့ထီရန်ပြန်ပြီးတော့သတိရလာခဲ့ပြီမဲ့သူ့ရဲ့အကြောတွေကစိုင်းကုန်လို့ဒုက္ခိတာတယောက်လို့ရှင်းတန်နေရတော့တာပါအဲ့ဒါကိုပင်ကအနားမှာနေပြီးတော့အားပေးကနှစ်သိမ့်ပေးနေရပါတယ်ဒါပေမဲ့ထီရန်ကသူ့ဘဝသူစိတ်နာပြီးတော့ပင်ကိုသူနားမလာဖို့အတွက်မောင်းထုတ်လိုက်ပါတယ်အဲ့လိုနဲ့ထီရန်လမ်းတော်မှာမနေရှောင်နေရတဲ့သူ့ကိုသူစိတ်ကုန်လာလို့ကြောက်ကမ်းမဘောကနေခုံချဖို့လှုပ်ပါတော့တယ်အချိန်ကလည်းမိုးမလင်းငယ်မောင်းယူဝိုးတော်အချိန်မျိုးပါအဲ့ဒီမှာအယူကောင်ကရောက်လာပြီးတော့မင်းငိုနေရလားလို့လာမေးကသူပါလိုက်ခုံချမယ်ပြောနေလို့ထီရန်အဲ့ဒီယူကိုဝေးဝေးသွားနေဖို့တော့မောင်းထုတ်လိုက်ပါလေအဲ့ဒီမှာဘုန်းကြီးဦးကရောက်လာပြီးတော့ရှေးဆက်တို့ပြီးခုံချလိုက်ပါအယူကမင်းနောက်ကိုလိုက်မလာပါဘူးလို့ပြောလိုက်ပါလေပြီးတော့ယူနေတဲ့သူတောင်ပိုကောင်းတဲ့ကဘာကိုမင်းတို့လူကောင်းထက်နားလေနိုင်သေးတယ်လို့ဆိုလိုက်တာပါထီရန်ကလည်းသူ့ဘွားကတည်တဲ့လူနဲ့ဘာထူးနေလို့လဲလို့ပြန်ပြောလိုက်တော့ဘုန်းကြီးဦးကလည်းမင်းဟာမကောင်းတဲ့နှမိတ်နဲ့မွေးဖွားခဲ့လို့အခုလိုဆင်းရဲဒုက္ခတွေခံစားနေရတာလို့ဆိုပါလေထီရန်ကလည်းကျွန်တော်ဒီပုံစံနဲ့ဘလို့မှအသက်ဆက်ရှင်လို့မဖြစ်တော့ကြောင်းပြောလိုက်တော့ဘုန်းကြီးဦးကလည်းမင်းနာမည်ထီရန်ဆိုတာကအလင်းအောင်ကိုကိုးစားပြုတဲ့အတိတ်ပဲဖြစ်တယ်ဆိုပြီးသူ့ရဲ့အရှိကမိုးကုတ်ဇက်ဝိုင်းနေရာကိုကြည်ခိုင်းလိုက်ပါလေမနက်ခင်းနေထွက်လာစအချိန်ဖြစ်လို့ရောင်ဒီတန်းလာတာကိုပြလိုက်တာပါညံအလင်းအောင်ဟာအမောင်တို့ကိုအဝေးသို့လွင့်ပြဲစေတယ်ဆိုပြီးမင်းအရေးကိုမင်းကြောက်နေအလင်းအောင်ရှိတဲ့နေရာတိုင်းကအရေးရှိစမြဲပဲလို့စုံမစကားဆိုလိုက်ပါလေတီရန်ကလည်းသူ့ဖေကိုသူတန်းတလိုက်ပြီးတော့ဘာလို့တင်တယ်လို့တယောက်တည်းညင်းညူနေခဲ့တာပါတီရန်ဒီလိုနဲ့တော်တဲ့ကဖះပြတစ်ခုတည်းကိုဝင်သွားပြီးတရားထိုင်ကသူ့စိတ်သူပြန်ထိန်းချုပ်ရင်းနဲ့သူ့ကိုယ်သူအားတင်းကသွေးကြောတွေကိုမရမကစူးစားပြီးတော့စန့်ထုတ်နေပါလေပြီးတော့သူ့ရဲ့နာကျင်ခဲ့ရတဲ့အတိတ်တွေကိုပြန်တွေးနေသူ့ဆရာပြောခဲ့တာတွေကိုပြန်ကြားအောင်ကသူ့ကိုယ်သူစိတ်ကုထုံးနေကုသပါတော့တယ်အဲဒီလိုနဲ့မခံချင်စိတ်တွေများလာပြီးတော့သူရဲ့အကြောတွေကိုအတင်းဆွဲဆန့်ကနောက်ဆုံးမှာအကောင်ဘက်ကလေးဖြစ်လာတဲ့အထိလှုပ်ဆောင်သွားနိုင်ခဲ့တာပါ။ထီရန်လူကောင်းလိုပြန်ဖြစ်လာလို့လေးချင်းမှုတွေပြန်ပြီးတော့လုံနေတော့အယူကောင်ရောက်လာပြီးတော့ဧည့်သည်ပါတယ်လို့လာပြောကပင့်ကိုပြလိုက်ပါတယ်။နှစ်ယောက်သားတွေ့ကြတဲ့ခါမှာတော့လုံကိုဝမ်းသာသွားကြတော့တာပါ။ပြီးတော့ထီရန်အကြောတွေပျော်ပြောင်းသွားအောင်ပင်ကအကတွေကိုလေးချင်းပေးနေခဲ့ပါတယ်။ယောဂကျင့်စဉ်တစ်မျိုးလို့လည်းပြောလို့ရတာမျိုးပါ။နောက်မှာတော့ဘုန်းကြီးဝူစီကိုသွားပြီးတော့ထီရန်ကပြောပါတယ်အရင်ကဖုံဖုံကပင်ညာကိုဘာလို့တင်မေးသလဲဆိုတော့အခုမှသဘောပေါက်တော့တယ်ဆိုပြီးတော့ပါအဲ့ဒါကစိတ်ဝိညာဉ်နဲ့ခန္ဓာကိုကုသပေးတဲ့ကုထုံးတစ်မျိုးပဲလို့လည်းဆိုလိုက်ပါတယ်ပြီးတော့သူ့ဘဝကိုပြောင်းလဲပေးခဲ့တဲ့အတွက်ဖုံဖုံပေါ်နတ်နဲတဲ့ဂျေဇူးကျွေးတစ်ခုလည်းတင်သွားပြီလို့လည်းပြောလိုက်တာပါဖုံဖုံကလည်းအခုတော့မင်းကပြောင်းလဲသွားနိုင်ပြီဆိုတော့ရန်သူတွေကိုလည်းမင်းရဲ့တွဲဖက်အကာသမားဖြစ်ပြောင်းလဲလိုက်ပါလို့ပြောရင်းနဲ့
ဆုံးမတရားတွေနဲ့ဘဝအကျိုးအကြောင်းတွေကိုသင်ကြားပြတာပေးလိုက်ပါလိမ့်ဒီရန်သူရဲ့စိတ်နှလုံးတန်ရှင်းစင်ကြအောင်ဖုံဖုံပြောသလိုကြင်ကြံနေပါတော့တယ်တပတ်မှာတော့ရာဂျင်းဆန်လည်းသူ့ရဲ့ကျင်းစာတင်ဝေနာကြောင့်ကြီးကန်းမိစားကပြောထားသလိုကူညီပေးနိုင်မယ်ဆိုလို့သူ့ရဲ့ရဲတိုက်ကိုရောက်သွားခဲ့ရပါလိမ့်အဲဒီကိုရောက်တော့ရာဂျင်းဆန်တယောက်တည်းဝင်ခဲ့ပါဆိုလို့သူတယောက်တည်းဝင်သွားရပါတော့တယ်အထဲကိုရောက်တော့၆ချားစရာကောင်းလောက်လူရိုးစုတွေများလုံးပြီးတော့ဘင်ကူမြင်တွေနွယ်ပိတ်ပေါင်းတွေနဲ့ရှုပ်ရှက်ခန့်နေအောင်တွေးလိုက်ရပါလိမ့်အထဲကိုတော်တော်ဝင်သွားတော့မှအစီရင်တွေနဲ့ကြီးကန်းမိစားလူသားကိုတွေးလိုက်ရတာပါအဲ့ဒီမှာအရှင်ကျွန်တော်ကိုဖိတ်ခေါ်တာကိုကျွန်တော်အတိအမှတ်ပြုပါတယ်သူကစပြီးတော့ပြောပါတယ်ပြီးတော့သူ့ရဲ့ပညာနဲ့ပြူစားလိုက်ပါတယ်ရာဂျေဆန်ကမေးဘာလို့ဂျင်တာလဲလို့မေးလိုက်တော့သူကရာဂျေဆန်ပိုင်ဆိုင်တဲ့အရာအားလုံးကိုပြောလိုက်တာပါရာဂျေဆန်ကလည်းဒေါသထွက်ပြီးဘေးကဓာတ်ကိုယူကပြေးထိုးပြီမဲ့ကြီးကန်းမိစားလူသားကိုဓာတ်ကမတိုးပါဘူးခဏလေးတော့ရာဂျေဆန်အပြင်ကိုလွင့်ထွက်လာခဲ့ပါတယ်ရာဂျေဆန်ကလည်းပြန်ထပြီးတော့သူ့လူတွေကိုသွားတက်ခိုင်းလိုက်ပါတယ်ဘလို့ပဲလူအင်အားတွေနဲ့ဖြိုးပြီးမဲ့လဲမိစားတစ်ပိုင်းဖြစ်နေတဲ့သူ့ကိုတော့မရှင်းနိုင်ကြတော့ပါဘူးနောက်ဆုံးမှာတော့ကြီးကန်းမိစားကပဲရာဂျေဆန်ရဲ့ခေါင်းကိုဖြတ်ပြီးတော့အသက်ကိုနှုတ်ယူပစ်ခဲ့တာပါပြတ်သွားတဲ့ရာဂျေဆန်ရဲ့ခေါင်းဟာကြီးကန်းမိစားကိုပြန်ပြီးတော့ချိန်စားတိုက်သွားခဲ့ပါသေးတယ်ဒီလိုနဲ့ပဲရာဂျေဆန်ရဲ့ဘွားခီးကလည်းဒီမှာပဲလန်ဆုံသွားခဲ့ရပါတော့တယ်ဂျီကန်မိစားလည်းရာဂျေဆန်ရဲ့ဘယင်းနေရာကိုအပိုင်စားရသွားခဲ့တာပါဒီလိုနဲ့ဂျီကန်မိစားသူရထားတဲ့ပလင်ကြီးဘော်ကိုထိုင်ကသားရနေပါတယ်ဒီရန်သူ့ရဲ့စိတ်ဆွမ်းရင်ကိုအဆွမ်းကိုလေ့ကျင့်နေခဲ့ပါတယ်အဲဒီအချိန်မှာအယူကောင်ရောက်လာပြန်ပြီးတော့ဧည့်သည်ပါတယ်လို့ဆိုလိုက်ပြန်ပါတယ်ဒီတခါဧည့်သည်ကတော့နန်းတွင်းကရဲမစစ်သည်တွေဖြစ်နေရပါဒီရန်ကိုလာပြီးတော့ဖမ်းကြတာပါဒါပဲထီရန်သူ့ရဲ့အာရင်အစွမ်းနဲ့ပြန်ရနေဖြစ်တာကြောင့်ဒါလောက်နေတော့ဖမ်းလို့မရတော့ပါဘူးရဲမှခေါင်းဆောင်ဖြစ်တဲ့တယောက်ကတော့ယူကောင်နားကနေစောင့်ကြည့်နေတော့ထီရန်ထိုးတာကြိတ်တာကိုမြင်သွားလို့ယူကောင်လည်းသူ့ဘေးကလူကိုအတကုံစော်တော့တာပါစော်ချက်တွေကတော့ဗဇက်တွေနှာခေါင်းတွေကပါသွေးတွေယိုထွက်လာပါတော့တယ်အဲ့ဒါနဲ့အဲ့ဒီရဲမှခေါင်းဆောင်လည်းဓာတ်ကိုဆွဲထုတ်ပါတော့တယ်ဒါပဲယူကောင်ခိုးဖို့တော့မဟုတ်ပါဘူးထီရန်ကိုပြေးပြီးတော့တိုက်ခိုက်တာပါသူတို့ကိုဖြိုပြီးတော့ထီရန်တစ်ခုတည်းရသွားပြီးရွာထဲကိုပြေးသွားပါတော့တယ်ဒါမဲ့နောက်ကျသွားခဲ့ပါပြီ။ရွာသားတွေကိုတတ်ဖြတ်ပြီးရွာကိုလည်းမီးရှို့သွားခဲ့ကြပါပြီ။ရွာလေးကဘုရားဆင်းတူတော်လည်းကျောင်းဆောင်ကမီးလောင်သွားပြီးတော့ဆင်းတူတော်ပဲကြံနေခဲ့ပါတော့တယ်။ဒီရန်စိတ်မကောင်းချင်းကြီးစွာနဲ့ရက်ပြီးတော့ကြည်နေတော့သူ့ကိုတိုက်ခိုက်မဲ့လူတွေရောက်လာကြပါတယ်။ဇွမ်းအားတွေပြန်ပြီးတော့ပြေးလာပြီးဖြစ်တာကြောင့်လာသမျှလူတွေကိုအကုန်ဖြိုပစ်လိုက်တာပါ။ဝင်လာသမျှဓားသမားတွေလည်းအကုန်လုံးပြန်လွင့်ထွက်သွားကြပါတော့တယ်။တိုက်ခိုက်လာတဲ့သူတွေကုန်သွားတော့မှဒီရန်ဟာသေးဆုံးသူရွာသားတွေကိုမိသကြိုပေးလိုက်ပါလေပြီးတော့ရေမိုးချိုးမုတ်စိတ်တွေရိတ်ပြီးတော့ဖုံကြီးဝူစီကိုယောက်လာခဲ့ပါလေအရင်မှာမင်းကအမောင်မိုက်ကိုဖြိုခွင်းပေးရမယ်သူတယောက်ပဲဆိုပြီးတော့ဖုံဖုံကင်တဲ့တောင်မွေးကိုသူ့ကိုပေးလိုက်ပါတော့လေရွာကလူချိုးကိုဖမ်းခေါ်လာကြပြီးတော့ဂျုံအဖြစ်နဲ့အလုတ်ကျန်းတွေကိုတပတ်မှာတော့ခိုင်းစားနေကြပါလေအရင်ထဲမှာပင်ကလည်းအပါဝင်ဖြစ်ပါအလုံးလုံးရင်းနဲ့မခံနိုင်တော့တာကြောင့်တေဆုံးသွားတဲ့လူတွေကိုတော့တဏျာမှာပုံပြီးတော့ထတ်ထားလိုက်ကြတာပါအလုံးကောင်းကောင်းမလုံးနိုင်လဲကြာဖို့တချောင်းနဲ့လိုက်ပြီးတော့စော်နေပါတော့လေစင်ကြီးတွေကိုလည်းဖမ်းလာကြပြီးတော့ခိုင်းရင်မလုံပဲဂျစ်ကန်ကန်လုံနေတပ်ပစ်လိုက်ကြတာပါပြီးတော့ကြာလာတဲ့စင်သွေးတွေကိုခွက်နဲ့ခံပြီးတော့သူတို့ရဲ့ဘယင်ကြီးကိုသွားပြီးတော့ဆက်တာကြရပါလေအရင်ချိန်မှာပဲမင်းတို့ရဲ့မကောင်းတဲ့ယုံညံတဲ့လှုပ်ရက်တွေကိုရက်တန်းကရက်လိုက်တော့လို့អော်လိုက်တဲ့သူကတော့တောင်မွေးကြီးတစ်ချောင်းနဲ့မြို့ရိုးတတိုင်းပေါ်မှာယက်နေတာထီရန်ပဲဖြစ်ပါလိမ့်ကြီးကံမိစားကလည်းမင်းရောက်လာပြီလားလို့ထီရန်ကိုပြောလိုက်တာပါထီရန်ကလည်းဟုတ်တယ်ခမားကိုယက်တန်ပေးကိုရောက်လာတာလို့ပြန်ပြောလိုက်ပါလိမ့်အဲဒီမှာကြီးကံမိစားလည်းမင်းအားများငါ့ကိုယက်တန်ချင်တာလားအဲ့ဒါဘလို့ဒီနေ့မှမဖြစ်နိုင်ဘူးကွာလို့ပြန်ပြောပါလိမ့်ပြီးတော့မင်းရဲ့တကိုးကြီးတဲ့နတ်ဒီဝါတွေကလည်းငါ့ကိုမတွန်းလှန်နိုင်တော့ဘူးကွာလို့អော်လိုက်တာပါအဲ့ဒီမှာနေမင်းကြီးကလည်းရုပ်တရက်ပဲနေကြက်တဲ့အခြေအနေကိုရောက်ပြီးတော့အမောင်လုံးကျသွားခဲ့ပါလိမ့်ကြီးကန်တွေကလည်းကောင်းကင်မှာရှုပ်ရှက်ခတ်ကဝဲပြန်နေကုန်ကြပါပြီအိုင်လုံးနဲ့ထီရန်ကိုကျုံလုံးသားတွေကထိုင်ပြီးတော့ကတော့နေကြတော့တာပါကြီးကန်မိစားထီရန်ကိုထပ်ပြီးတော့ပြောပါလိမ့်မင်းကလစားပြန်ချေဖို့အသင်ပြင်ထားလိုက်မင်းနဲ့ပတ်သက်တဲ့သူကငါအနှံ့ရတယ်ဆိုပြီးတော့ကျုံလုံးသားတွေတဲကနေပင်ကိုဆွဲခေါ်လာကြပါလိမ့်ပြီးတော့ကြီးကန်မိစားကမင်းဘဝကိုငါပိုင်တယ်မင်းဘွားကအဆုံးသတ်ရတော့မှဆိုပြီးတော့ထီရန်ကိုပြောကပင်ရဲ့လေပင်ကိုဓာတ်နဲ့ဆွဲပြီးလိချလိုက်ပါတော့လေထီရန်ကမလုံးပါနဲ့လို့လုံးကြေကွဲသွားနဲ့អော်လိုက်ပြီးမယ်လေပင်ဟာလေပင်ကပြတ်စားတန်ဟာကနဲ့သွေးတွေပန်းထွက်လာပြီးတော့လဲကျသွားခဲ့တော့တာပါထီရန်ဒေါသအလုံးထွက်သွားပြီးဖြစ်တာကြောင့်
โยโย่บอกว่าเนี่ยคงจะลาบิโรจีกันไปซะแล้วเอาเจ้าหนี้เนี่ยชี้ที่มีอาเสียตีเย่มาด้วยอารมณ์กูจัดใจสอบวิจารณ์มาโรดีที่มันเดียวเท่านี้ชี้ที่มีอาเย่มาด้วยกงน้องกูอาตากงสอดรับบ่าตาเราไม่ได้เย่มาเอ็งอาที่เรื่องแล้วเช่นเนี่ยกงน้องต้องยอมด้วยเลี้ยงจากกงจ้าบารุดีเสียงเสียงวิจารณ์อะไรหากเจ้าลานเนี่ยสอบเสียงบ่มาเลยไล่บิโรพี่อาบาดีเลยตัวตากันเลยทวนเนี่ยสุดเสียงสีแล้วสีทูจ้าแต่งจากกับวิศนุกวยทว่ากงเนี่ยที
ြပြီးအကုန်တေကုန်ကြပါလိမ့်ကြီးကမိစားအပြုံလိုက်လဲကြနေတဲ့သူ့လူတွေကိုကြည့်ပြီးတော့ဒေါသတွေထွက်လာပြီးထီရန်ကိုလမ်းနဲ့ပြစ်ချလိုက်တာထီရန်ကိုကိုထုတ်ချင်းပေါက်သွားခဲ့ပါလိမ့်မင်းဘတ်တော်မှာငါ့ကိုမကြော်လွန်နိုင်ပါဘူးလို့လည်းပြောကအော်ကြီးနေခဲ့တာပါအဲ့ဒီမှာထီရန်ကလည်းငါဗလာနတ်တီဘွားကနေလာခဲ့တာငါဗလာနတ်တီဘွားကိုပြန်သွားမယ်လို့ပြောလိုက်ပြီးသစ္စာပြုတ်လိုက်တော့အချိန်တွေကနောက်ပြန်ဆုတ်ပြီးတော့ထီရန်မျိုးရိုးဘော်ကိုရောက်လာစားကအတိုင်းပဲပြန်ဖြစ်သွားခဲ့ပါလိမ့်အဲ့ဒီမှာဘုံထုနဲ့ရဲမတ်ကိုထီရန်ကသူ့ရဲ့တောင်မွေးနဲ့ပြစ်ချလိုက်ပါလိမ့်ခဏနေတော့နတ်တီဝါရီရဲ့ဝရစိန်လက်နာကြီးကံမိစာကိုပြစ်ချလိုက်ပါတော့တယ်နေချက်တာကနေလည်းပြန်ပြီးတော့လွတ်ထွက်လာပြီးနေအလင်းရောင်ကပြန်ပြီးတော့ပေါ်လာခဲ့ပါတော့တယ်ရဲမန်စစ်တီတွေအကုန်လုံးကလည်းအလိုလိုနေနေလဲကြကုန်တော့တာပါជីကံမိစာမတည်သေးပဲနဲ့ဇာတငငင်းနဲ့ပြန်ထလာလို့ထီရန်ကသွားပြီးတော့ဆုံးမပေးလိုက်ရပါသေးတယ်သူမှရှိတဲ့အင်အားနဲ့ပြန်ပြီးတော့ခုခံနေတာကြောင့်တအုံးတဘုံဘုံနဲ့စော်နေရတော့တာပါတနည်းအားမှာជីကံမိစာကလန်နဲ့ပြစ်ချလိုက်လို့ထီရန်လည်းဘေးမှာတန်လန်ကြီးဖြစ်သွားခဲ့ပါသေးတယ်ထီရန်ကလက်နဲ့ဖမ်းထားလိုက်တာပါပြီးတော့နှစ်ယောက်သားစော်ကြကျုံကြိုင်နဲ့လာသားဆောင်ဘုံကိုရောက်လာကြပါတယ်အော်မာလေးဆွဲဆုံးစိန်ကြီးတကောင်ကအော်ပြီးတော့အားပေးနေပါလေ။အဲဒီမှာပဲထီရန်ကတိုက်ခိုက်နေနဲ့ជីကံမိစာကိုအောက်ကိုပြစ်ချလိုက်လို့ရှိနေတဲ့စိန်ကြီးရဲ့အဆွဲကသူ့ကိုယ်လုံးကိုဖောက်ဝင်ကကျိုးထွက်သွားခဲ့ပြီးជីကံမိစာရဲ့ဘဝကအဲဒီမှာတုံပြီးအဆုံးသတ်သွားခဲ့ပါတော့လေ။ထီရန်ဦးဆောင်ပြီးပင်နဲ့သူကြံနေသေးတဲ့ရွာသားတချို့တို့ကမိလောင်တိုက်သွင်းခံလိုက်ရတဲ့သူတို့ရဲ့ရွာကကြံနေခဲ့တဲ့ကြေးဖျားဆင်းတူတော်ကိုထိုင်ပြီးတော့ရစ်ခိုးကြော့နေကြပါလေ။အယူကောင်ကလည်းအလဲမှာကန့်လန့်ကန့်လန့်နဲ့ပါနေသေးရင်လည်းဇလန်းလေးရတယ်ဒီနေရာမှာနေပြီးဆုံးသွားခဲ့ပါတော့တယ်ခင်ဗျာ